Signor, violet per violet. Rio cannot chat jambe. Bây giờ bây mía biết à? Lâu chứ, lâu biết. Bây giờ bị baby. Chả bị là. Cái alo về tên phát tiền nào nó tên em ra đến khi mà thì ai bán xin biết đấy thì ai xin nằm ở đó tàu chỉ được số bây giờ chỉ có bố đó cũng như mà cho khó trả bạc Namo Tassa Bhagavato Arahato Sama Sambuddhassa Namo Tassa Bhagavato Arahato Sama Sambuddhassa Namo Tassa Bhagavato Arahato Sama Sambuddhassa Tenendu tenendamya alo minglaba dini 2021ခုနှစ်8လပိုင်း2ရက်နေ့ပေါ့နော်သူတို့ဒါနအခန်းသင်တို့ပြီလူဆက်ဆက်ပြောရမှာပေါ့နော်လူဆိုတဲ့ပုံကလည်းဘာပဲလုပ်ပြအကျိုးလိုချင်တာကြီးပဲနည်းနည်းလို့မြင်မြတ်ရခြင်းနဲ့ပေါ့နော်ဟုတ်ပါပြီအကျိုးလိုချင်တဲ့ပုံအတွက်အကျိုးရစေနိုင်တဲ့အကြောင်းတွေပေါ့နော်တခိဏဝိပင်ကတော့မှာဟုတ်ပြီဘုရားရှင်ကနေပြီးတော့မိတဲ့ပုံကြီးလို့ဖြေရတာမျိုးပေါ့နော်အလှူနဲ့ပတ်သက်ပြီးလူကံပုံပေါ့နော်လှူရမယ်ပုံသမအလှူကံပုံဘယ်လိုပုံမျိုးလှူမှလဲဘုရားကိုမေးတဲ့ခါမှာပေါ့နော်ကိုကနေပြီးတော့လှူခြင်းနဲ့ဆိုရင်တဲ့ကိုနဲ့ရင်းနေတဲ့ပုံတွေကိုချစ်တဲ့ပုံတွေကိုလှူဖို့တဲ့ဘယ်နေရာမှာလှူမှလဲလို့မေးတဲ့ခါမှာကြတော့ဘုရားကနေပြီးတော့နေရာတော့ရွေးပေးတယ်အဲ့ဒါကပုံညက်ခိတ္တအနုတ္တရံလောကတ္တသရဝအားလုံးရဲ့လေယာမြေကောင်းသက်ပွဲဖြစ်တဲ့သံဃာမှာစိုက်လို့ပါလူနဲ့သံဃာကွက်ပြားပုံလေးကိုအရင်နေ့ကပြောခဲ့တာပြောရမှာပေါ့နော်ပြတ်သွားလို့လူရဲ့ကိုရင်မဲ့ထားကိုရင်ရဲ့လူကြတော့လူတိုင်းဝတ်တဲ့အဝတ်လူဝတ်ဟိုမှာပေါ့နော်အဝတ်စားအဲ့ဒီအဝတ်စားကကိလေသာကင်းစင်တဲ့ပုဂ္ဂိုလ်တရားထွင်ထားတာမဟုတ်ဘူးပြီးတော့အဲ့ဒီအဝတ်ကိုဝတ်သွားပြည့်ကိလေသာတွေဖြစ်တာများတယ်จิตဝတ်သူနှစ်မြင်သူဝတ်တဲ့ပုဂ္ဂိုလ်လည်းပဲရွေးပြီးတော့ဝတ်တာလူနေရာကိုသွားမဲ့ပေါ့ဒါလူတွေနေတဲ့နေရာသွားမယ်ဆိုရင်ဘယ်ဝတ်စားလေးနဲ့လိုက်မလဲဆို
ဝိုးပြီးဆိုကြဲကတဏှာကိုအကြောင်းပြုပြီးဝတ်တာအဝိဇ္ဇာပါပြီးသားသွားတဲ့နေရာမှာလဲငါဝတ်တဲ့ဝတ်စားကိုကြည့်ပြီးတော့လူတွေကြိုက်နေလောက်ပြီမဲတက်တယ်အဲကြောင့်ကိလေသာဖြစ်ခြင်းအကြောင်းဖြစ်တဲ့အဝတ်စားကိုဝတ်နေတဲ့လူထက်ကအမြင့်ဆုံးဖြစ်တဲ့အနာဂံပုဂ္ဂိုလ်ဖြစ်နေပါစေအောင်အနာဂံပုဂ္ဂိုလ်ဖြစ်နေပါစေကိုရင်လောက်ကုန်မပြေဆုံးဘူးကိုရင်ကြတော့သင်္ကန်းဝင်တယ်ဒီသင်္ကန်းကြတော့လေတူတူဆန်းဆန်းပိစိကဗုဒ္ဓတွေဝတ်တယ်ပြီးရင်သမ္မာသမ္ဗုဒ္ဓကခွင့်ပြုလို့သူရဲ့သားတော်များဖြစ်တဲ့ယဟန်တန်ဃာတွေဝတ်တယ်ဒီသင်္ကန်းတစ်ခုဖြစ်ဖို့အတွက်လေးအသိချင်းနဲ့ကဘာတသိအနည်းဆုံးပါရမီဖြစ်ရတယ်တနည်းပြပြဆိုရင်ကိလေသာကင်းစင်အောင်ကြိုးစားတဲ့ပုံကိုယ်တွေဝတ်ခွင့်ရှိတဲ့အဝတ်စားကိုဖန်တီးပိုင်ခွင့်ရှိတဲ့ပုံကဘုရားပဲရှိတယ်အဲကြောင့်သင်္ကန်းရဲ့အစွမ်းကအောစရာပဲဗျသင်္ကန်းကတော်တော်စွမ်းတယ်ဆိုပါစို့လူထဲမှာသောတာပန်ရှိမယ်သက္ကရကရှိမယ်အနာဂံရှိမယ်ကိစ္စမရှိဘူးလူတွေလည်းရှိလို့ရတယ်အဲ့ဒီအနာဂံပုဂ္ဂိုလ်တယောက်ကယဟန္တာဖြစ်သွားမယ်ဆိုပါစို့ယဟန္တာဖြစ်သွားမယ်လူစားလည်းပြောဆို24နာရီပေါ့နော်သူရဲ့အသက်က24နာရီပဲရှိခွင့်ရှိတယ်ဘာဖြစ်လို့ဆိုတော့ကိလေသာထူပြောတဲ့အဝတ်စားကိုဝတ်ထားတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့အရတ္တမေအရတ္တဖို့ရဲ့ထံကိုမခံနိုင်ဘူးတဲ့ဒါပေမဲ့ခုနပြောတဲ့ကိုရင်ဝတ်တဲ့သင်္ကန်းကိုသာအဲ့ဒီလူယဟန္တာကဝတ်ကြည့်လိုက်တဲ့အသက်ရှည်သွားတယ်ဗျာအောစရာပဲအဲ့တော့ကြည့်တော့ပြည့်ဒီသင်္ကန်းဆိုတဲ့အရာကအရတ္တမေအရတ္တဖို့ရဲ့ဂုဏ်ကိုခံနိုင်တယ်လူတွေဝတ်တဲ့အဝတ်စားကအရတ္တမေအရတ္တဖို့ဆိုတဲ့ဂုဏ်ကိုမခံနိုင်ဘူးဒါကြောင့်မို့လူဘဝနဲ့ယန္တာဖြစ်ရင်တော့ဒီနေ့ပြိဋိဘံဆံမယ်ပြိဋိဘံမဆံခြင်းမှုဆိုရင်ဘာလို့ရမလဲယံဝတ်ပဲဒါဆိုအမျိုးသမီးထဲမှာရောယန္တာမရှိနိုင်ဘူးလားဆိုတော့ယံဝခွင့်ရှိရင်တော့အမျိုးသမီးယန္တာရှိမှာပေါ့ယံဝခွင့်မရှိဘူးဆိုရင်အမျိုးသမီးယန္တာမရှိတော့ဘူးယန္တာဖြစ်တဲ့နေ့ကပြိဋိဘံဆံဖို့ဆံရမယ်ဝေါ်စားရဲ့သိက္ခာဒါကြောင့်မို့လူတွေဝတ်တဲ့အခါမှာကိလေသာကိုအကြောင်းပြုပြီးဝတ်တယ်သင်္ကန်းဝတ်တဲ့အခါမှာသူကဥစဉ်တော့သင်္ကန်းတောင်းဆိုတာပါတယ်တက္ကလဝေါတဒုက္ခနိဒရဏနိဗ္ဗာနတသစ္စိကရဏထာယဒီသင်္ကန်းဝတ်ဖို့အတွက်အမလေးဆံကနေယူဖို့လို့မရဘူးတက္ကလဝေါတဒုက္ခနိဒရဏနိဗ္ဗာနတသစ္စိကရဏထာယအလုံးစုံသောတန္တရာဝဆင်းရဲမှလွန်မြောက်ဖို့အတွက်ဒီသင်္ကန်းကိုတောင်းပါတယ်အဲ့လိုတောင်းလို့ရတာအဲ့ဒါသင်္ကန်းဒီကိလေသာကင်းခြင်းကောအဲ့ဒါကြောင့်ဥစဉ်တော့သင်္ကန်းကိုထားရင်လေလူတွေနေသလိုနေလို့မရဘူးလူတွေပြောသလိုပြောလို့မရဘူးပြောချင်တာပေါ့လုပ်ချင်တာပေါ့လုပ်လို့မရဘူးသင်္ကန်းကထိုင်တာအဲ့ကြောင့်သင်္ကန်းကကိလေသာကင်းခြင်းဂုဏ်တစ်ခုရှိတယ်အဲ့ကြောင့်မို့ဘုရားယန္တာများသာပိုင်ဆိုင်တဲ့အရာကသင်္ကန်းအဲ့ဒါကြောင့်လူတဲ့နေရာမှာကြွာချမှုတော့ရှိတာပေါ့နော်အဲ့ဆိုရင်ဆိုပါစို့ဥစဉ်တော့အလူကံပုဂ္ဂိုလ်နဲ့ပတ်သက်ပြီးပြောပြမယ်အလူကံပုဂ္ဂိုလ်14မျိုးရှိတယ်14မျိုးတိပရိစ္ဆန်သူလည်းလူကံပဲလူကံဆိုတော့ကိုယ်စီမှာလာတောင်းနေမှာမဟုတ်ဘူးလှူရမယ့်ပုဂ္ဂိုလ်တော့သူပါတယ်နေတိုင်းစာကလေးကိုအစာကျွေးလို့ရပါတယ်နေတိုင်းကြောင်ကလေးတွေခွေကလေးတွေကိုစာကျွေးလို့ရပါတယ်စေတနာပါပါလာကျွေးတဲ့နော်ဘဝပြရတဲ့ဗျာအကျိုးရတယ်အကျိုးပြီးတော့နံပါတ်2သီလမဲ့သူဆိုလိုတာကိုချင်းတရားပြပြတဲ့ပုဂ္ဂိုလ်ဟိုးမယ်လူမယ်နှိုင်းမယ်သတ်မယ်ဖြတ်မယ်ဆိုတဲ့ပုဂ္ဂိုလ်အဲ့ဒီလိုမျိုးခိုးဆိုးလူနှိုင်းနေတဲ့ပုဂ္ဂိုလ်ဖြစ်နေပါစေအောင်အဲ့ဒီပုဂ္ဂိုလ်လှူရင်တဲ့ဘဝ1000တဲ့ဘဝ1000ဘာကွာလဲဆိုတော့ဘုံကွာတာသိဉ္စံတွေကြတော့လေအာကုသိုလ်ကံကြောင့်ဘဝရတာလူကြတော့ကုသိုလ်ကံကြောင့်ဘဝရတာဒါမဲ့လူရဲ့စိတ်ထဲမှာပေါ့နော်ကိုချင်းတရားမကောင်းမှုဆိုရင်ခွေးကိုပဲကြွေးရအောင်ပါမင်းတို့ကောင်မျိုးကြွေးမယ်ဆိုခွေးကြွေးမယ်လို့တွေးတာအဲ့လိုမတွေးနဲ့တော့နောက်ဆိုရင်
မတွေးချင်နေပါခွန်ဖဲသွားမလို့နဲ့ကံနဲ့မတူဘူးဘုံမတူရင်ကံကွာတယ်နော်အဲ့ကြောင့်ကိုကနေပြီးတော့ကံရန်အားကောင်းနေတဲ့ပုံကိုပေးပြီဆိုတာနဲ့အလိုလိုအကျိုးကများတယ်ပြီးတော့သီလရှိလို့တော့ကိုကျင့်တရားကောင်းလို့ပေါ့ဗျာသီလရှိလို့ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်မျိုးအဲ့ဒီပုဂ္ဂိုလ်မျိုးလှူမဲ့ဆိုရင်ဘဝတသိမ့်ပြသွားပြီဘဝတသိမ့်ဒီအကျိုးကိုသိတော့လေလူတွေကကိုကျင့်တဲ့မကောင်းတဲ့ပုဂ္ဂိုလ်လူချင်းကိုကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်လိုက်ရှာတယ်ဘယ်နဲ့တော့ရှာမှာရှာလုံးတွေ့နေမို့မင်းကိုကျင့်တရားကောင်းတယ်မင်းကိုကျင့်တရားကောင်းတာအလှခံပုဂ္ဂိုလ်မှန်တယ်များလူချင်းရင်လူရှိမှကောင်းပြတာကြီးပဲနောက်ကမှသူလှုပ်ချင်လို့မှာအဲ့ကြောင့်သူနောက်ကလှုပ်တာမလှုပ်တာဥစဉ်ကြီးနေစရာမလိုဘူးဒါပေမဲ့အကျိုးကိုတော့သိထားမှာပေါ့နော်ပြီးတော့နံပါတ်4ဇံရလို့ဇံရတို့သူလှူရင်းနဲ့ဘဝကတိတသိန်းနဲ့ကတိတသိန်းဘဝကတိတသိန်းဒါအလုံးဒီကံလေအဲ့ဒါလာမှညင်ဘာဖြစ်လို့ဆိုတော့ဒီဇံရတဲ့ပုဂ္ဂိုလ်တွေမှာအာလာရနဲ့ဥရကရှိခဲ့ဘူးတယ်လေအာလာရနဲ့ဥရကသူတို့တရားအထုတ်နေတာလေသူတို့လူတဲ့ပုဂ္ဂိုလ်ရှိတာပေါ့မရှိပဲရှိမလဲလူပဲလှူတာမဟုတ်ဘူးလူတွေကကျဉ်းညွှန်းလှူတာကြီးပဲအဲ့ဒါကြောင့်ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ကိုကျင့်တရားမကောင်းတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်တရှိတော်မှန်ရင်လှူကံကောင်းတာပဲဒါလူမှုရေးဆန္ဒလူမှုရေးဆိုလူသားဆန္ဒပေါ့ဗျလူသားဆန္ဒလေတော်တယ်ငတ်တယ်နတ်မောက်ကြောက်တယ်အဲ့ကြောင့်သူတို့ငတ်နေမဲ့အခြေအနေကိုဖြတ်ကျော်ဖို့အတွက်ကိုယ်ကစားစရာပေးတာပဲအဲ့ကြောင့်ဘဝမှာလေဒါနမလုပ်ပဲမနေပါနဲ့တိုက်တွန်းပါလေဒါနလုပ်ပါတရိစ္ဆာန်နဲ့ကျွေးပါကိုကျင်းနဲ့မကောင်းမူလဲနေပါစေအစားလို့ရင်ကျွေးလိုက်ပါကြုံရင်ကြုံလို့ပေါ့နော်အဲ့ဒီပုံကိုယ်တွေလှူရင်တဲ့လူသားဆန်နေတယ်ကံကောင်းတာကြီးပါပဲတဲ့ကံကောင်းတာကြီးပါပဲတန်ဦးစင်တို့ရဲ့စိတ်ထဲမှာပေါ့နော်ကိုထက်သာမလိုက်ရှာခြင်းနဲ့ကိုကဘယ်လောက်ပြန်တွေ့ကြည့်ပေါ့ကိုရဲ့စိတ်ကိုသာအောင်မွေးထားရတာကိုထက်သာတဲ့ပုဂ္ဂိုလ်သွားမရှာနဲ့တွေးမှာမဟုတ်ဘူးဘယ်သူသွားရှာမှာလဲရဟန္တာလာလို့မေးလို့လည်းအစင်မပြေဘူးလေအဲကြောင့်ကိုစိတ်ကိုသာသတ်ရှင်းထားပြီးတော့လူသားဆန်းဆန်းကျွေးစရာရှိကျွေးပါပေးစရာရှိပေးပါပူဇော်စရာရှိပူဇော်ပါအန်ကြီးကတိတဲ့သူတို့ကြတော့ဘာဖြစ်လို့အာကောင်းလဲဆိုရင်သူတို့ကနေဝရဏကင်းနေလို့ကာမေသရနေဝရဏကင်းနာကိုကောင်းတဲ့ကိုရူပသတ္တကံရတ္တဖောထပါမလိုက်စားဘူးလေအဲ့မလိုက်စားပဲစိကိစ္စမရှိဘူးဒါကြောင့်လူသားဆန်တဲ့အဖြစ်ကဘာမှပဲရှိတာမဟုတ်ဘူးကဘာမှရှိတယ်အခုကြားတဲ့အတိုင်းပဲဗျာကြောက်မှုပါပေါ့မလူတတ်ရင်ဈေးအောင်အမျက်တင်မြင်မှလည်းမဟုတ်ဘူးလေအခုတင်လိုက်တဲ့အမြင်နဲ့တာမဟုတ်ဘူးနည်းနည်းတော့စာနာတင်တာပေါ့နော်လူသက်တဲ့ကြောင့်ကဲတဲ့ကိစ္စလွယ်တဲ့ကိစ္စမှမဟုတ်တာသိတဲ့သွားကဲဖို့မလွယ်ဘူးလေဘာဖြစ်လို့ဈေးတွေမတန်တဆတင်ရတာလဲအဲ့လူသားမဆန်တာကန်တီတချို့တော်တော်ခက်ပါတယ်တော်တော်ခက်ပါတယ်ဒါကြောင့်မို့ဦးဇင်းတို့လူကိုလူလိုပဲမြင်ပါဘာသာရေးခေါင်းတွေကိုသွားမထက်ပါနဲ့ဘယ်ဘာသာကိုးကွယ်တဲ့ပုံပေါ်ပြလူသားဆန်ပေးမှာပဲလူသားဆန်ပေးကျွေးမှာပဲကဘာကထောက်ပံ့နေတဲ့ငွေတွေနဲ့မှမနေပဲနဲ့ပုံမှန်နိုင်ငံကိုထောက်ပံ့နေများနေပြီသူတို့ဘာသာခြားနေတယ်ဘုရားဘာသာကိုးကွယ်နေလို့လားအခုထိအဲ့ဘာသာကြီးဆိုတဲ့စကားပြောနေတော့အဲ့ဒီကိုယ်ကိုယ်တွေကကောင်းတဲ့ပုံပေါ်လည်းမဟုတ်ဘူးပြောလည်းမကောင်းဘူးအဲ့တော့ဦးဇင်းတို့မှာနှစ်ခုလူသားဆန်ဖို့လိုရတယ်အဲ့ဒါမှလူပြန်ဖြစ်မှာပေါ့အဲ့ကြောင့်ဒါနလုပ်ဖို့မမေးပါနဲ့တိုက်တွန်းပါတယ်တခါကြရင်လေပိုက်ဆံလေးမတတ်နိုင်လို့ဆေးမွေနိုင်လို့သေသွားတယ်မသားရင်မနေဘူးနော်ဒါကြောင့်ဒါနကလည်းပဲတခါကြရင်အသက်ကိုကဲနိုင်တယ်ဆိုမမေးပါနဲ့ခပ်ပေါ်ပေါ်မနေပါနဲ့နော်အဲ့ကြောင့်ဒါနလုပ်ကိုလုပ်ပါနောက်ထပ်လာအောင်မယ်နံပါတ်5ကနေပြီးတော့နံပါတ်7ပေါ့နော်5ကနေပြီးတော့7ကြည့်အဲ့ဒါကအရိယာ8ရောက်နောက်ဆက်7ရောက်ဖြစ်သွားပြီပေါ့နော်အရိယာ8ရောက်ပြီးတော့နောက်ထပ်လာမယ်73
ပေစေကဗုဒ္ဓပြီးတော့14ခရအဲ့ဒီပုဂ္ဂိုလ်တွေကြတော့ဘာသာရေးဆံရတယ်ဒါခေတ်စကနေပြောတာပေါ့နော်တကယ်သာသနာဘာဖြစ်လို့ဒီပုဂ္ဂိုလ်ယူပြီးလူလာလဲကိလေသာကင်းခြင်းဒီပုဂ္ဂိုလ်ယူလူရတယ်ကံကောင်းခြင်းဒီပုဂ္ဂိုလ်ယူရတယ်ဦးဇင်းတို့ဘာဖြစ်လို့ကိလေသာကင်းစေနိုင်တဲ့ပုဂ္ဂိုလ်တွေရှေ့မှာကံကောင်းခြင်းတဲ့စိတ်တွေမွေးနေတာလေအောက်လို့မဆုံးဘူးဒီတော့ဘုန်းကြီးမပါဘူးနော်ဘုန်းကြီးမပါဘူးဘာဖြစ်လို့ဘုန်းကြီးမပါတာလဲဘုန်းကြီးအားလုံးဒီတဲ့အရိယာဖြစ်ဖို့အတွက်ကျင့်နေတဲ့ပုဂ္ဂိုလ်မျိုးအရိယာထက်မှာပါတယ်ဒီမှာလေးမရှင်မြတ်သိုးသွင်းနေတာကြတော့ဘယ်လိုလုပ်မလဲဒါသူ့ရဲ့ personal ဘုရားနာသင်္ကန်းဘုရားတော်မျက်နှာမကြည့်ရဘူးဘုရားတဲ့အဝတ်ကြည့်ရတယ်ကိလေသာကင်းရင်ပြောတာပေါ့နော်ဒါပေမဲ့ကံကောင်းရင်တော့မျက်နှာကြည့်တယ်အဲ့ဒါကြောင့်ပင်းရင်မျက်နှာကြည့်ပါလှူရင်သင်္ကန်းကြည့်လှူပါလွယ်လွယ်လေးပဲပင်းတဲ့ခါမှာကိုကြည်ညိုတဲ့ပုဂ္ဂိုလ်ပင်းတာပေါ့ဒါလှူတဲ့ခါမှာကြည်ညိုတာကြည့်ပြီးလှူလို့မရဘူးကိလေသာကင်းခြင်းမှာသာသနာဆိုကိလေသာကင်းခြင်းရဲ့အကြောင်းသူကသီလသမာဓိပညာလေသီလသမာဓိပညာလေအဲ့ဒီသုံးချက်ရတာဉာဏ်ကောင်းမှာဒါကြောင့်မို့ဒါကံဒါဉာဏ်အရိယာပုဂ္ဂိုလ်ရှေ့ရောက်ပိစိကဗုဒ္ဓဖျားအစာရှိတဲ့ပုဂ္ဂိုလ်တွေအလုံးဒီဉာဏ်ရှိပြီးလှူပါဒါနပါရမီဖြစ်ပါတယ်အဲ့ဒါမှာကိလေသာကင်းခြင်းအကြောင်းဘာဖြစ်လို့ကံကောင်းခြင်းညာတာလဲလူတွေလေးဘာဖြစ်လို့ကံကောင်းခြင်းမှမသိဘူးကံကောင်းလို့ခုလူဖြစ်ပါပြီတဲ့ကံကောင်းလို့ဒါချမ်းသာနေပါပြီတဲ့အခုကိုဗစ်ကိုရှောင်နေရတာလေအသေးအသေးနှာစီရင်ကိုဗစ်ဖြစ်တော့မလို့လို့ဆောင်းဆိုရင်ကိုဗစ်ဖြစ်တော့မလို့လို့တုတ်ကွေးဆိုရင်ကိုဗစ်ဖြစ်ဖို့က 80% 80%ကတော့တူတယ်တဲ့လမ်းစရာပဲဦးစင်းနဲ့နှာစီးတာပဲဦးစင်းနဲ့ချောင်းနေတဲ့ဆိုတာပဲလူတို့စိတ်ပူရတာပေါ့နော်ရှင်မြတ်အမြန်နေကောင်းပါစေရှင်မြတ်အမြန်နေကောင်းပါစေကျေးဇူးတင်ပါတယ်ဒါလူစကားနဲ့ပြောတာပေါ့နော်ဘုန်းကြီးစကားနဲ့ပြောဆိုတော့ဒါသာတို့ခေါ်မှာပေါ့သူတို့စိတ်ထဲမှာမေတ္တာတက်ခံတဲ့ကရုဏာပါတာကိုနော်အဲ့ဒါကြောင့်ဦးဇင်းတို့ကဘလောက်ပဲကုသိုလ်လို့ကံမကောင်းခြင်းပါနဲ့တော့ဉာဏ်ကောင်းအောင်လုပ်ပါဒါနလောက်တတ်သည်လောဘကိုတတ်တယ်အမြဝေဒသည်မေတ္တာကိုတတ်တယ်သာတို့ခေါ်ရသည်အိဒါတတ်တယ်အဲ့လောက်တော့သိပေးပါအဲ့ဒါကြောင့်နောက်မှာပေါ့နော်လူသားဆန်ဆန်နဲ့ကံကိုလည်းလုပ်ပါအရိယာဆန်ဆန်နဲ့ဉာဏ်နဲ့လည်းလုပ်ပါဘာဖြစ်လို့ဆိုတော့ဦးဇင်းတို့တရိစ္ဆာန်လူတဲ့အခါမှာကိလေသာကင်းကျင်နေစေပေါက်ချင်မှပေါက်တာအဲ့ဒီတရိစ္ဆာန်ရဲ့ချစ်စရာလေးတွေဆိုတဏှာပေါ်ရင်ပေါ်တတ်တာကိုကိုယ့်ရချစ်စရာကောင်းရင်ကျွေးကျင်တာပဲလေဒီတိုင်းပဲလူတဲ့မှာလည်းချစ်စရာကောင်းတယ်ရော့ပေးရင်ပေးမှာပေါ့ဦးဇင်းတို့ချစ်စရာကောင်းလို့ပေးတာဒီအလုံးကံပဲအဲ့ဒီချိန်မှာဉာဏ်ပေါ်ခြင်းမပေါ်မှာအိဋ္ဌဒုက္ခအနတ္တပြီးတော့မမြင်မှုဘာညာကွကွပေါ့နော်အဲ့လိုမြင်ခြင်းမမြင်မှာဒါပေမဲ့ဉာဏ်တန်ခါရှေ့ကိုရောက်ပြီဆိုရင်တော့နေခြင်းလို့နေလို့မရဘူးတနာစရာကောင်းလို့လူလာမှမဟုတ်တာရှင်းလေးကိုအဲ့ဒါကြောင့်နောက်မှာသင်္ကန်းဝတ်တဲ့ပုဂ္ဂိုလ်လှူတိုင်းဒါနပါရမီဖြစ်အောင်လုပ်ပါအခုလှူတဲ့အကြောင်းကြောင့်ကိလေသာကင်းခြင်းရဲ့အကျိုးကိုသာရပါလို့တွေးပါအဲ့ဒါဉာဏ်ပါပဲဗျာဉာဏ်ပါပဲနော်ကံမကောင်းခြင်းပါနဲ့ဘလောက်ပဲကံကောင်းယောဂကိုရှောင်ဖို့မလွယ်ပါဘူးနော်ဒါအလှခံပုဂ္ဂိုလ်14ယောက်ဒါကြောင့်ဦးဇင်းတို့လူသားဆန်ဆန်နဲ့လူကိုလိုမြင်လှူပါဘာသာရေးကောင်းမထက်နဲ့ဘာဖြစ်လို့ဘာသာတွေးတာလဲဦးဇင်းတို့ကကိလေသာကင်းခြင်းမှာဘာသာတွေးပါတန္တရာလဲခြင်းနဲ့ဆိုရင်ဘာသာတွေးစရာမလိုဘူးနော်အဲ့လိုပြောတော့တချို့တော့ကြိုက်ရင်မှကြိုက်မှာပေါ့နော်နေရကွာထိကျလိုက်တာလို့ပြောမှာမဟုတ်ပါဘူးဦးဇင်းတို့လူလေးခဏဖြစ်တဲ့အခါမှာလူကိုလူမြင်ပြားစီဘာဖြစ်လို့လူကိုလူမမြင်ရတာလဲဘုရားကလေအမြင်ချင်းအောင်မသိပေးဘူးဘုရားကဗုဒ္ဓဘာသာသင်ပေးတာမဟုတ်ဘူးသစ္စာကိုသိအောင်သင်ပေးတာသူတို့ပဲလေဓမ္မစကြာတရားတော်ကိုအထက်ရောက်နေတာပဲအဲ့မှာဒုက္ခသစ္စာကိုစပြပေးတာပဲလေဇာတိပိဒုက္ခသရပိဒုက္ခအဲ့ဒါအားလုံးတွေဒုက္ခတွေကြီးပါပဲဒုက္ခရောက်နေတဲ့လူချင်းချင်းဘာမှမှန်တက်နေတာလဲဘာဖြစ်လို့ဒေါသဖြစ်နေကြတာလဲအော်လို့မဆုံးရှင်ပြရောဒေါသမထွက်ဘူးလားထွက်တာပေါ့
ထွက်တာပေါ့အသေဝနာဘာလားဆိုတဲ့အတိုင်းမကောင်းတဲ့ပုံကိုယ်ကြီးအကြောင်းကြားတာနဲ့တည်းမကောင်းတဲ့စိတ်ကအော်တိုပေါ်တတ်တယ်အဲကြောင့်ဖះရှင်းရှင်းတယ်ပဏိတသေဝနာစိတ်ကောင်းအမြဲတမ်းပေါ်ဖို့အတွက်တစ်ပေါင်းကျင်ယူရတယ်နှစ်ပုံကိုယ်ယူရတယ်ပေါင်းကျင်မကောင်းဘူးဆိုရင်လှူခြင်းစိတ်ကြောက်တယ်ကြပုံကိုယ်မကောင်းဘူးဆိုရင်လှဲတာမကြည့်တော့လို့ကုသိုလ်ဖြစ်မှာလေအဲကြောင့်ဦးဇင်းတော်ကသင်တဲ့ခါမှာပေါ့နော်နံပါတ်1လူကိုလူလိုမြင်တတ်အောင်နံပါတ်2တရားကိုတရားလိုမြင်တတ်အောင်သင်ရတာလူလိုမမြင်တတ်ပဲနဲ့တရားလိုမြင်ဖို့မလွယ်ဘူးဗျ။ဘာဖြစ်လို့တိရစ္ဆာန်တနာဖို့လိုတာလဲဆိုတာကိုချင်းစားတဲ့စိတ်ရှိမှာအဲ့ဒါကြောင့်ဆိုလို့အတ္တတွေမကြီးကြပါနဲ့တော့အချင်းတွေမကြံတော့ပါဘူးဘာသာကိုလည်းအသုံးမချကြပါနဲ့တော့ကိုယ်မှရှိတဲ့ပစ္စည်းကိုလှူဒန်းဒါနပါရမီဖြစ်စေရမယ်။တနည်းပြောဆိုကိလေသာကင်းခြင်းအကြောင်းပဲဖြစ်စေရမယ်။ဖရာတရားသံဃာယနာ၃ပါးလောကမှာပေါ်ထွန်းလာတာဒီလောတဲ့အလောက်တိုင်းပါရမီထိုက်စေခြင်းလို့ပါ။တနည်းပြောဆိုရင်ခန္ဓာကင်းရပြတဲ့နိဗ္ဗာန်ကိုမြဲမှောင်ပြုစေခြင်းလို့ပါ။ဒီလိုအခြေအနေကောင်းတွေကိုပိုင်ဆိုင်ပါရဲ့နဲ့ဒီလောက်မြောင်များလှူတာတော့မှသန္တရာလဲခြင်းအကြောင်းပဲဆိုတော့ရှုံးတာပဲဗျကံမကောင်းခြင်းမှနဲ့တော့နော်မေတ္တာရက်ခံပါလေပြောရလဲလုံးနေပြီများနေပြီနော်အဲ့ဒါကြောင့်နောက်မှာဆန်လေးတစ်စီးကိုကျွေးတာပဲဖြစ်ဖြစ်ထမင်းတစ်ပကံလှူတာပဲဖြစ်ဖြစ်ကံကောင်းရင်လို့လှူတာမဟုတ်ဘူးငါမှတတ်မဲ့တဲ့တဏှာကင်းခြင်းလို့လှူတာဒါသမှုတရားသစ္စာကိုတတ်တာပဲနော်အဲ့လိုလှူတဲ့အခါမှာတတိထားရမယ်ရှစ်လေနောက်ယူပါစေရှစ်လေနောက်ကအရေးကြီးဆုံးပဲပြန်တွေးတိုင်းစိတ်ချမ်းသာဖို့ဆိုရင်မလူခင်ကလေးကစိတ်ကောင်းရှိဖို့လိုတယ်ဥစ္စာကလူကောင်းကိုလည်းရွေးတာလူကောင်းလည်းရွေးမှာတော့အဲ့ဒီလူမကောင်းတဲ့အချိန်မှာဆိုရင်လှူတာမှားတယ်ဆိုတွေးမိတတ်တယ်အဲ့ဒါကြောင့်ပိုးကိုမရွေးပါနဲ့တော့စိတ်ဓာတ်ကိုပြင်လိုက်ပါလှူတိုင်းဒီလောဘကင်းတယ်လို့မှတ်ထားရင်လုံလောက်ပါပြီခွေးကြွေလူကြွေသံဃာလှူဘယ်သူလှူနော်အဲ့ဒါကြောင့်လူကောင်းမရှာပါနဲ့မရှိလို့ပြောတာမဟုတ်ဘူးရှာရခက်လို့ဒါပေမဲ့လူကောင်းရှာမယ်စားစိတ်ကောင်းကိုမွေးလိုက်ပါစိတ်ကောင်းမွေးရင်လူတိုင်းပေါ်မှာကောင်းနိုင်တယ်နော်ကြောင့်စိတ်ကောင်းမွေးပါအဲ့ဆိုရင်မလူခင်ဒါရှေ့ဆိုတာမလူခင်ဒါလူဆဲဒါလူဘီသုံးကျဲစလုံးအကျိုးပေးနိုင်စွမ်းရှိတယ်နော်ခပ်ပေါ်မလုပ်ပါနဲ့ပစ္စည်းကိုပေးတာပဲဗျအစာကိုကျွေးတာပဲခပ်ပေါ်မလုပ်ပါနဲ့မလူခင်ကိုယ့်ရဲ့စိတ်ထဲမှာစိုးအပြင်ထွက်မယ်ပတ်ဆိုင်ပါတာပဲစားစရာပါမှာပဲလိုအပ်တဲ့ပုဂ္ဂိုလ်လှူမယ်လို့စိတ်ကူးမွေးထားပါလိုအပ်တဲ့ပုဂ္ဂိုလ်လှူမယ်လို့တွေးလို့မပြည့်ဘူးလေတော့ကြကိုတွေးတဲ့ပုဂ္ဂိုလ်လှူတာတော့ဟုတ်ပါပြီကိုပြန်တောက်စားပြန်လာမှာအဲကြောင့်လိုအပ်တဲ့ပုဂ္ဂိုလ်လှူမယ်လို့တွေးတာဒါလူတိုင်းပေါ်မှာပေါ့နော်လှူတဲ့ခါမှာလည်းပဲကြည့်နော်စိတ်ပါဉာဏ်ရှင်သူများမခံမမေ့နဲ့နော်စိတ်ပါဉာဏ်ရှင်ကိုယ်တိုင်ပေါ့ဗျာလှူဆက်ခဏမှာမလူခင်နဲ့မတူဘူးနော်လေးစားလှူဖို့လိုတယ်အဲကြောင့်ကိုယ်တိုင်ဆိုစကားလုံးမှာကိုယ်စားမလုပ်ပါနဲ့တတ်တဲ့မြတ်ပေါ့နော်ပြီးတော့ရိုးသေးလှူပေးပါဒါနကုသိုလ်တစ်ခုကိုလေရိုးသေးလုပ်ရင်အဲ့ဒီရလာတဲ့အကျိုးအားလေကောင်းမွန်တည်ရှိပြီးတော့အဲ့ဒီအကြောင်းကြောင့်လာမဲ့လူတွေကကိုယ့်ကိုလေးစားကြတယ်ဒုထောက်ပြီးတောင်းဖို့လည်းဝန်မလေးဘူးနော်အဲ့ကြောင့်စိတ်ပါဉာဏ်ရှင်ကိုယ်တိုင်လောက်ဆိုတဲ့စကားအတိုင်းပေါ့နော်ဉာဏ်ရှင်တဲ့ပုဂ္ဂိုလ်တိုင်းမကောင်းတာမပါစေရဘူးမာနကိုချပြီးမှလူနာကိုကြိုးစားဘယ်သူပဲဖြစ်ဖြစ်ဒီကောင်ခွေးပဲအဲ့လိုမလုပ်ပါနဲ့
ဦးဇင်းတို့ကြောင်းမလို့ကိုင်းလေးအများတန်းတင်တယ်ခွေးဆိုတဲ့တော့ဟာလေသူ့မရှာစားတတ်ဘူးပြောမှာပေါ့တွေ့ကြရစားမှာမှန်တယ်လေတွေ့ကြရစားမှာပေါ့ကောင်းတာကိုရှာစားသူတို့အလုံးမဟုတ်ဘူးကိုကကောင်းတာကိုကြွေရတယ်ဆိုတော့ပကံတွေပေးနေမှဆိုရင်ဆေးပေးလိုက်လေသူတို့ကပကံကိုဆေးတာမဟုတ်ပကံကိုရက်တာဒါမဲ့ညစ်ပတ်တာတွေထူလာပြီဆိုဘယ်ရက်နိုင်တော့မလဲဗျာသူတို့ကံကောင်းမှမကောင်းတာကိုပြင်ပေးရတာမျိုးညစိတ်ကောင်းကိုရွေးရတယ်စိတ်ကောင်းထားတဲ့အတွက်ဘာဖြစ်လာလဲဆိုတော့လုပ်ပြီးဆိုရင်တတ်တရရလေးလုပ်ပြီးတတ်တယ်စားတဲ့ပုံကိုစိတ်ချမ်းသာတာပေါ့ဒါအစားတောင်နဲ့ပတ်သက်တာပေါ့နော်ဒါကြောင့်မို့လှူနေစေကာလမှာဒါအရေးကြီးဆုံးပဲဘာလို့ဆိုရင်လှူပြီးရင်တွေးဖို့လူတွေအတွေးထဲမှာပေါ့နော်ဒါနကိုဒါနလောက်ပဲတွေးတာအဲ့ဒါကမဟုတ်တာဒါနကိုဒါနလောက်ပဲမတွေးနဲ့ကမ္မတန်40ထဲမှာလေစာကဒုတိကိုလှူခဲ့တဲ့အလှူတွေအကြောင်းကိုတွေးတိုင်းတမာရီရတယ်တဲ့အကုသိုလ်မဖြစ်ဘူးတဲ့ဘုရားလိုရဲ့စိတ်ထဲမှာဒါနလောက်ပဲတွေးတာလေဒီဒါနကစာကဘာဝနာဖြစ်တောင်းသွားတယ်ဆိုတာတွေးမှမတွေးတာဘာဖြစ်လို့ဘာဝနာဖြစ်တာလဲလှူပြီးတဲ့နောက်မှာပြန်တွေးလို့မမေ့ကြပါနဲ့နော်ဒါကြောင့်မို့ကြီးမားမားလှူလေခဏခဏတွေးဖို့လိုလေးလေးပဲဒါပေမဲ့ဖြည့်သလိုလှူခဲ့တဲ့လူတယောက်ကပြန်တွေးရင်ဖြစ်သလိုပဲတွေးမှာပေါ့ဘလောက်ပဲတွေးသူမဟုတ်ကောက်ကလှူထားရင်ဘလို့တော့တွေးမှာလဲအဲ့ဒါကြောင့်ကိုယ့်တို့ကိုတိတိကျကျလောက်ပါကံကမနေဘူးနော်လှူဆဲခဏမှာသေးကြာချီနဲ့ချီနူနဲ့ရိုးတွေလှူခဲ့ရင်ပြန်တွေးတဲ့ခါမှာလည်းချီနဲ့ချီနူဖြစ်တယ်ကံကိုပြန်ကြည့်ဒါကမဘီကပညာသင်ဆောင်တဲ့ထိဒါစီဝါရှာဒါအနာယူဟောလူအမြဲတတ်လို့လုံးမလို့ဘူး retirement ဆိုပြောထားမလား60နောက်မှာအနာယူတော့ဒါအနာယူတဲ့ကာလမွေးတဲ့ချိန်ကနေတော့ပညာသင်တဲ့အချိန်ထိအကျိုးပေးနေဆိုရှိတာပုပ္ပစေတနာကြောင်းတက်တယ်ဗျာနောက်ဆုံးပေါ်ကားတွေနဲ့တက်ရတယ်လိုင်ကတိုးစီးစရာမလိုသူများလိုင်ကစီးတဲ့ချိန်မှာသူကလိုင်ကစီးစရာမလိုလိုင်ကစီးပြီဆိုမနေ့စောစောထားမှာကိုကနေကိုမနေ့စောစောထားစရာမလိုဘူးလေလောက်တော့ကပါခဲ့တဲ့ကံကကိုပြန်ပေးတာဒါကြောင့်မွေးပြီးခဲ့တဲ့နေတော့ပညာသင်ဆောင်ခန်းတိုင်တဲ့ထိအိုးသူများနိုင်ငံခြားမှာထားတယ်မတွေ့ဘူးလားရှင်များထားနိုင်မှာမတရားလောက်ထားတာကိုသွားမဒါတော့သူကိစ္စလေဦးဇင်းတို့ကမတရားလောက်တဲ့လူပြောတာမဟုတ်ဘူးအကျိုးရတဲ့လူကိုပြောနေတာအဲ့လိုအကျိုးရဖို့တော့မတရားလုပ်ပေးရတာလေပြောလည်းမကောင်းဘူးဟုတ်ပြီနော်ပြီးတော့ဦးဇင်းတို့လှူဆက်ခဏမှာသေးကြာလှူရင်စီပွားရှာတဲ့အခါမှာအေးစေးရှာလို့ရတယ်တားကြီး rush ဖြစ်စရာမလိုမလီသူများဆိုရင်ခါလေအပြိုင်ဆိုင်နဲ့လောက်တာလေကျောင်းမှာပေါ့စီပွားကိုပြန်ဆိုင်မှုတစ်ခုပဲလို့ဒါအခုအတွက်ဟုတ်ကောင်းဟုတ်လိမ့်မယ်တကယ်ကန်တာကောင်းတဲ့လူတွေအဲ့လိုစီပွားရပြန်ဆိုင်စရာလို့ကိုမထင်ဘူးပြီးရင်ဒီမကြီးလှူပြီးတဲ့နောက်မှာပြန်တွေးတယ်ကုသိုလ်ရတဲ့အတွက်စီပွားမလို့တော့ဘူးအနားယူတယ်သားသမီးဘလောက်ပတ်မှုခွက်လာကိုတော့ကျန်းတာပဲလူတွေကပြောတယ်မတိခင်သားသမီးမခွဲပါနဲ့မှန်တာပေါ့ကံပြေးစုံမရှိရင်ကြိုတင်ပြီးအမွေမခွဲနဲ့ကံတော့ကိုမထောက်ပံ့ဘူးတချို့ကြတော့လေအသက်ကြီးမှစီဥစ္စာကိုခံစားတဲ့လူတွေရှိတယ်သူတို့ငယ်စဉ်ကာလရုပ်ခံခဲ့တာဒါကြောင့်မို့မလူခင်စေတနာမရှိခဲ့ဘူးဆိုရင်တော့မွေးတဲ့ချိန်တွေတော့ပညာသင်တာခက်သင်ရမှာပဲလူစက်ကာလမှာလည်းကိုယ်ကဖြစ်နေမယ်ဆိုရင်တော့စီးပွားရှာလည်းခက်နေအောင်ပါပဲတချို့ကြတော့ကုသိုလ်ရတာပေါ့လေအဲ့ဒီပုဂ္ဂိုလ်ရန်တာရတဲ့အမင်းလှူတာဟာလားပိုးကြည်ညိုသွားတာပိုးကျင်တတ်တာအဲ့ဆိုရင်လှူပြီးတဲ့နောက်မှာဖြစ်တဲ့စေတနာကြောင့်ပေါ့နော်အသက်ကြီးရင်ကောင်းနေရတယ်ဒါမှမဟုတ်ဆိုအသက်ကြီးမှာကောင်းမနေချင်ဘူးမလုံးနိုင်မကန်နေတဲ့ချိန်မှာကောင်းနေပါထုမှာတော့3နိုင်ဆွဲနေတော့ကောင်းနေရဖို့မကောင်းဘူးလားဒါကြောင့်မို့မွေးရနေတော့တည်တဲ့ချိန်ထိအားလုံးကံကောင်းမွန်စွာနဲ့ဘဝအဆုံးသတ်တဲ့ပုဂ္ဂိုလ်တရားဖြစ်ဖို့
ရှေ့လက်နောက်စေတနာ3တန်ကတ်ထန်ပြီးလှူနှံအောင်ကြိုးစားပါနော်ဘယ်ပုဂ္ဂိုလ်လှူပဲစေတနာမကွာဘူးဘာကောင်းလဲတတ္တတရားကွာလာတယ်ကိုယ့်ရဲ့တတ္တတရားကနာမည်ကြီးတဲ့ပုဂ္ဂိုလ်ဖြစ်နေလေကိုယ်ကြီးယုံကြည်နေလေစေတနာပဲစေတနာတတ္တတူမှမတူတာစေတနာပဲသင်ပါလာပါလိမ့်မယ်နော်အဲကြောင့်မို့လို့ကတတ္တပါတဲ့စေတနာရှိတယ်တတိပါတဲ့စေတနာရှိတယ်ပညာပါတဲ့စေတနာရှိတယ်မတူဘူးပညာပါတဲ့စေတနာကသာကိလေသာကိုမြင်မြန်ကင်းစေတာတတ္တပါတဲ့စေတနာကကံပိုကောင်းတဲ့အတွက်တန်ត្រာပိုရှည်သွားတာအဲ့ဒါကြောင့်လူတွေပြောတယ်ဒါနကတန်ត្រာရှည်တယ်မှန်တာပေါ့လူချင်းယုံတက်လှူတဲ့ဆိုရင်တော့တန်ត្រာရှည်မှာပေါ့လို့ချင်လို့လှူတဲ့ဆိုရင်တန်ត្រာတူတာပါပဲတန်ត្រာသာရှည်မဲ့ဆိုရင်ဘုရားကဒါနပါရမီဘာလို့ဟောမှာလဲဗျနော်အဲ့ကြောင့်မလှူဘဲတော့မနေကြနဲ့မကျွေးပဲမနေကြနဲ့အိမ်မှာရှိနေတဲ့ပျော်စိတ်ကိုလည်းကျွေးဖို့ဝန်မလေးပါနဲ့အိမ်ထဲမှာရှိတဲ့ဘသူပဲဖြစ်ပါနော်ကျွေးနေအောင်ကြိုးစားအဲ့လိုလုပ်တဲ့ခါမှလည်းပဲမလုပ်သေးတော့မလုပ်နဲ့နော်ဒါကြောင့်မို့သူပြောတာကမလှူသိတဲ့ဒါနအဲ့ဒါကိုအပယ်လားကြောင့်လို့သူကတော့တယ်အပယ်လားကြောင့်လှူတာတော့လှူတာပဲနော်ဒါပေမဲ့မလုပ်သိမဲ့နဲ့လှုပ်တာကြီးအတိထားဖို့ဥစ္စာမြန်မာနိုင်ငံမှာပေါ်လုံးလို့နော်ဟုတ်ပြီဘလို့အလှူတွေလည်းကြည့်ရအောင်တည်ရဲပေါ်ပြမူရေစေတတ်တဲ့အရာတဲ့အရာရဲလည်းပါမယ်ရှာထုလေးတိုးပြီးဆိုတငယ်ချင်းတွေကိုရဲတိုက်ရတာနဲ့တငယ်ချင်းဆုံးပြီးဆိုရဲတောက်ရတာနဲ့ငါတကားခံတယ်ကွာတဲ့ပြောတယ်ဟုတ်တာပဲအဲ့အပယ်လားကြောင့်ဘာဖြစ်လို့လဲသူများရဲ့ကောင်းတဲ့စိတ်ကိုပိုက်ဆံပေးပြီးဖြစ်စီလို့လောက်ရဘူးပြီးတော့တချို့တောနဲ့နေမှာတွေ့ဖူးတာပေါ့နော်ကိုကနေပြီးတော့ကထိန်ကြီးကြီးမားမားလုပ်မယ်လူတချို့ရှိတယ်လူ9000တော့ဖိတ်တာရှိတယ်အော်လို့မဆုံးဘူးလူ1000ဖိတ်မယ်ပေါ့အဲ့1000ကသူမချက်ဘူးတကယ်ကြီးတွေကိုတော့မဟုတ်ရွာတွေမှာရှိတဲ့အဖွဲ့တွေပေါ့အဖွဲ့ကိုကြီးတောင်းတယ်ယောက်ျားလည်းပါတာပဲမိန်းမလည်းပါတာပဲမိန်းမကျတော့ဟင်းချက်တာလေယောက်ျားကျတော့ထမင်းချက်တာလေယောက်ျားလည်းပြောတယ်ဒီဗျာတို့တော့မအေးမနေထရမှာဆိုတော့ဒါလေးခံအောင်အဲ့ဒီတော့လုပ်ပေးပါဗျာရပါတယ်ညဘယ်နဲ့ကတ်တော့လို့အဲ့ဒါမျိုးလုပ်တယ်ရှိတယ်ကိုယ်တော်မဖြစ်သေးဘူးအခုတော်ရင်ဖြစ်နေပြီအဲ့ဒီလိုကသာရင်သိကြီးဟောတဲ့လူကပဲမရောက်သေးဘူးလှူတဲ့လူကပဲရောက်နေပြီအဲ့ကြောင့်မကောင်းတဲ့ကြောင်လှူနေတဲ့တခါလည်းမခံနဲ့တချို့ရှိရောက်တော့ကြာမင်းငါဒီနေ့ဆောင်အောင်တယ်ငါကြာတို့တယ်လောက်ကြလေနော်အဲ့ကြောင့်တည်ရဲ့အလှူမလှူရဘူးပြီးတော့အမာလေးရဲ့ favorite ဝဲလန်တပည့်ဆိုင်ထဲရတာနဲ့မကြဘူးလားနေသကိတဝါဒိတဝိတုကတတနာလာတဲ့ပုံကိုယ်တွေတော့သီလပြတ်အောင်ပါဘယ်နဲ့ပြဖုံးရမကြိုက်လို့သူပြောလို့ကြားဖို့မှာပေါ့ဟာဒီပြက်ပြီဟိုပြဿနာတော့ကွာ
ပြောတာပြက်သွားပြောရမှာဆရာတော်ကကြောင်းထိုင်နေတဲ့အဲ့ဒီဆရာတော်ကအမိတ်ထုတ်တာပေါ့နော်ရှားလားမသိဟုတ်ပြီမင်းတို့လူရင်ပွဲမထက်ရဘူးဒါပေမဲ့သူများပြောမှာလူတဲ့ပုံကိုကြတော့ပွဲထက်တာတို့ဆိုင်းထက်တာတို့ဆိုတော့လေကိုယ့်ရမှာရှိတဲ့လူတွေထက်ချင်တာပေါ့ဗမာနိုင်ငံအပြိုင်ဆိုင်သူများလုံးကိုလှုပ်ချင်တယ်သူများတရားတိုင်ကိုတရားမထန်ချင်ဘူးမဟုတ်တာကြတော့လှုပ်ချင်တယ်အဲ့ဒါတရားကြတော့ဆရာတော်ခီးသွားတယ်ရှိတယ်ကျောင်းမှာလည်းလူရှိတာဟုတ်အဲ့ဆရာတော်ခီးထွက်သွားဟန်ကြတာပဲဆိုတော့ရွာမှာပွဲထက်ထားတာဆိုင်းထက်ထားတာဟုတ်ဆရာတော်ပစ္စည်းမလို့ပြန်လာယူတာနဲ့သွားကြောက်ဒီတိုင်းမှာကြတော့လေဆရာတော်ကပါလေရောတဲ့ဟာဒုက္ခရောက်မင်းတို့ငါပြောသားပဲဆိုင်းမထဲပါနဲ့ဆိုင်းမထဲပါနဲ့မင်းတို့အခုတပြည့်မှမို့လို့ငါပြောတာမဟုတ်ဘူးတဲ့ငါကာမိမှာဆိုလို့တဲ့နေသဂေတဝါဒိတဝိသုကတသနာဆိုရှိတာပဲခုလူမဲ့ထဲမှာပေါ့နော်ကိုချင်းတရားမကောင်းတဲ့လူပဲဖေးထားတာမဟုတ်ဘူးကိုချင်းတရားကောင်းတဲ့ပုံပဲပါတယ်ဆိုပါစို့ဥဒုတော်ပေါ့နော်ဥဒုတော်ပြီးတော့သီလရှင်ကိုရင်ယဟန်ဘယ်လိုဖြစ်ဖြစ်အဲ့တော့မှာဣဇဂိတပါမိတာဥဒုတော်ကရှိပါသီလသီလရှင်ကရှိပါသီလကိုရင်ကတရားကိုပါယဟန်ကနှစ်ခွန်ဘယ်သိခါပေါ်ကြည့်ကြည့်ဣဇဂိတပါတယ်အဲ့ဒါအဲ့ဒီပုံကိုခေါ်ပြီးတော့သီလပြတ်တာနဲ့တူမနေဘူးလားဗမာနိုင်ငံကလေတော်တော်ခက်တဲ့ဖះကိုအကြောင်းပြပြီးတော့လေဖះဘွဲကိုကြလို့ကိုလို့ပေါ့ဘာလို့ဖះဘွဲပြောတာတော့ဖះကအတန်မကြိုက်ဘူးရှင်သာရိပုတ္တရာနဲ့ရှင်မောဂလန်နှစ်ပါးပေါ့ဝါကျွတ်ရင်းကြော်လို့ပေါ့နော်ဖះကိုလာဖူးတဲ့ခါမှာသူရဲ့တပည့်တွေပါလာတယ်တဲ့ကျွာတဲ့ကိုဖះပြီးဝင်လာတာဟိုးလူရဲ့ကြီးညိုတာလေဟိုတန်ငါအများကြီးပဲတန်းစီလာတယ်ပေါ့ကျောင်းထဲလည်းရောက်ရောကျောင်းမှာရှိတဲ့တန်ဃာနဲ့လာတဲ့တန်ဃာတွေ့တော့လေစကားပြောကြတာဟာရှင်မြတ်နေကောင်းကြဘာလို့စူညံပွက်နေရောတဲ့အဲ့ဒါနဲ့ဘုရားအာနန္ဒာမေးတာပေါ့ဒီအာနန္ဒာငစိမ့်တဲ့လို့ငစိတန်းမှာစကားများနေကြတာဘယ်သူတွေတော့ရှင်သာရိပုတ္တရာနဲ့ရှင်မောဂလန်ရဲ့တပည့်တွေပါဗျာဘုရားကလေရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တော့ကျောင်းပေါ်မရောက်သေးဘူးအာနန္ဒာတော့ပြောလိုက်ငါလာမဖို့နဲ့ကျောင်းထဲထွက်သွားလိုက်တော့ရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တော့ပြောတော့တခေါမှမပြောဘူးတကယ်ဆိုရင်ထုံးတက်မှာပေါ့ရှင်ပြန်ဒီပြောတာမဟုတ်ဘူးဒီတပည့်တွေပြောတာခေါင်းဆောင်ဗျပြဿနာတဲ့ကိုအရင်ခံရတယ်ကိုမှားတာမမှားတာနဲ့မဆိုင်ဘူးလေသူကခေါင်းဆောင်ဟိုဗျကောင်းလိုက်တာဥစ္စာနိုင်ငံမှာအဲ့မျိုးအများကြီးလိုအပ်နေဗုဒ္ဓဘာသာကိုဝယ်ပြီးတော့လေခေါင်းမဆောင်တတ်တဲ့ပုံကအများကြီးပဲရှင်သာရိပုတ္တရာနဲ့ရှင်မောဂလန်ပြန်ထွက်သွားနောက်ကတန်ကပြန်လိုက်ရခုနကရွာနေတော့ဖြတ်ပြီးလာတာကိုတခါတွေ့တာကိုအခုတခါပြန်ထွက်လာတော့ဘယ်လိုဖြစ်တာပါလဲပေါ့မေးတော့ဖះကနေပြီးတော့အတန်ဆူလို့နှင်ထုတ်လိုက်တယ်တဲ့ရွာသားတွေကတွိုင်းတောင်းပန်တယ်ရှင်ဗျာဒီတခါတော့ခွင့်လွှတ်ပေးလိုက်ပါအဲ့ဒါနဲ့ဖះပြန်ခွင့်ပြုတာဖះအတန်မချက်ဘူးအတန်ကြိုက်တာတခြားနတ်ပဲရှိမှာပေါ့ပဲအတန်ဆူရင်တမာတိပြက်တဲ့ကိစ္စဘာဖြစ်လို့တမာတိဖြစ်တဲ့လုပ်ငန်းကိုဦးစားပေးပြီးလုပ်နေလဲမသိအမလီဆိုင်ထဲရတာနဲ့ဘွဲထဲရတာစီသလားမမေးနဲ့လူစီခြင်းလို့တဲ့ကုသိုလ်မလုပ်ပါနဲ့အကုသိုလ်လုပ်ပါဘာဖြစ်လို့အမေဒါနကုသိုလ်ဆိုတဲ့နာမည်အကြောင်းပြပြီးတော့အပယ်ကြမှာမို့လို့ဆရာတော်တွေပြောတာရှိသေးတယ်ပွဲလဲတဲ့ပင်လှူတဲ့အလှူရှင်တွေပေါ့နော်လှူရှင်နှမျိုးရှိမယ်ကြားရယ်မရယ်အလှူရှင်တကားရယ်ပြီးအလှူရှင်မရယ်သူတို့ကပွဲကိုစီစဉ်သူပွဲလာကြည့်ကြမယ်ဗျာ1000လဲဟောင်းမယ်1000လဲဟောင်းမယ်ရွာနေနာချင်းတွေပေါ့နော်သူတို့ကဒီပွဲကိုကြည့်မလို့တိုင်ပင်ထားတာမဟုတ်ဘူးကိုယ်အိမ်နေနာချင်းတိုင်ပင်တာအားလုံးလားစုံတယ်တဲ့ပွဲမှာပွဲကိုစုံအောင်ပွဲမှာလူစုံအောင်လုပ်ပေးတာကအလှူရှင်နဲ့လူမမောဟမြောင်းလုပ်ပေးတာဖြစ်တဲ့တွေ့တဲ့ပြီးရင်ငါတဲ့ယောက်ျားတော့ငါထီးပေါ့အိမ်မှာတော့ငါမာကြီးပေါ့အဲ့မဲ့
ngā lī ai thế mà là su đã ấy thì ngā lī đi cả ngā lô bùa ya yin tu tu ni cha su lo tai me mi yaw la da ma hot bu a ku to ko tu la laut dat lu de all lo mı som bu Bamaနိုင်ငံမှာတိတ်ပေါ်တာပဲလှူလို့ကုန်တာထက်ချုံတော့ကုန်တာများတယ်တော်တော်ခက်တဲ့လူတွေပဲဒါကြောင့်ပွဲလန်းသမီးကမလှူရဘူးတဲ့ဒါဆိုရှင်များပွဲကြည့်တာမရှိဘူးလားရှိတာပေါ့ပွဲကြည့်တာပဲလေလှူလို့တာပဲလေဒါဆိုရှင်များရဲ့လှူအောင်ပွဲနေနဲ့လုပ်လို့မရဘူးလားတွတ်တဲ့တော့ဟုတ်တယ်လို့မလှူခင်မလုပ်နဲ့ပုပ္ပမုံစားတယ်မလှူခင်အခုတို့ဖြစ်နေလို့မရဘူးလှူနေစက်မှလည်းအခုတို့ဖြစ်နေလို့မရဘူးဥစဉ်တွေးဖို့တယ်အလှူရှင်တွေပေါ့နော်ဆိုင်းထည့်ထားတယ်အိုးအလှူမလေဆိုင်းတန်ကြမနေတတ်ဘူးကားချင်တာရေစက်ချတာမဖြောက်ဘူးအန်ကြီးခုတို့လောက်တာရေစက်ချတာမဖြောက်ဘူးဆိုင်းတီးပြီဆိုတော့အောက်မှာကိုအောင်ကနေရောမလေးအလှူမိုက်ကလူတွေနဲ့ကြည့်လို့ကောင်းတာပေါ့ကန်ကြည့်လို့မကောင်းဘူးသွားမလုံးနေအဲ့ဒါကြောင့်လှူပေးရင်အောင်ပွဲသွေးပင်နေနဲ့ခံရင်ခံပါအခုတို့သိတယ်လို့ပါအခုတို့သိတယ်လို့ပါဒါပေမဲ့ကုသိုလ်တွေမှာအခုတို့လာမပြောပါနဲ့ဘုမတန်းနိုင်ငံနော်လောက်နေကြတယ်ပြီးတော့လေဒါအောင်မှဒီပွဲလန်းတဲ့မင်းပွဲခန္ဓာမဟုတ်ဘူးမဲ့ရှောက်လှည့်ပြီးတော့ကြွားကြတာလေဘုမပြေမှာပေါ့ကိုပဲကာလာမို့လို့မလေးရှင်တော့လက်ပွဲတွေမရှိတာဘယ်သူကနေဖွင့်လဲမသိဦးစင်းတို့လည်းမသိဘူးရှင်တော့လှည့်စိတ်နဲ့လှည့်တော့မပြောတတ်ဘူးပေါ့နော်သူတို့ပဲသိမှာပါဘာကြောင့်လှည့်တယ်ဆိုတာငါသားတာမန်တဲ့ဝင်သွားပြီအင်းတို့သီလသမารိပညာကိုပြည့်စုံအောင်လုပ်ကြလို့ပြောတာလားအဲ့ဒါတော့ပြောတတ်ဘူးပေါ့နော်ဦးဇင်းတို့တွေး90လောက်ရှင်တော့လှည့်တာဦးဇင်းတို့ကရန်ကုန်89 90မှာရောက်တာဟုတ်ဦးဇင်းတို့ကျောင်းကရွှေတုံနားမှာအမြဲတမ်းတွေ့နေရတာအိုးစီလိုက်တာနောက်ကနေတော့မေအွန်လိုင်းနဲ့လေဆိုင်းနဲ့လိုက်ကြရှေ့ကနေတော့ဒီရွှေထီးကိုင်းပြီးတော့လေမလီရှင်တော့လှည့်တက်သွားရွှေတုံပေါ်တက်သွားရွှေတုံတောင်နဲ့နောက်ကြားမှာပေါ့နော်ဘိုးကြီးရှိတယ်သွားပြကြတာတစ်ချက်လောက်မေးကြည့်ရင်ရှင်ပြူးမှလားနတ်ပြေသွားမှလားရှင်ပြူးမဆိုဖုံးကြီးသွားပြလေဘာဖြစ်လို့နတ်သွားပြတာလဲအဲ့ဒါမိစ္ဆာဒိဋ္ဌိပဲတော့ခက်တဲ့လူတွေမိစ္ဆာဒိဋ္ဌိရှင်ပြူးတာနတ်ပြစရာမလိုဘူးနတ်ကိုတော့တားရသေးတာဆိုပါစို့ဘုရားတို့တဲ့ခါမှာဘာနဲ့လာတာလေမထွက်ပါနဲ့နောက်9ရက်ကြာရင်စစ်ကြရတဲ့ရောက်ပါလိမ့်မယ်နဂတာတာဘာလို့သွားပြတာတော့သွားပြတယ်မိစ္ဆာဒိဋ္ဌိတွေပြီးတော့ရှင်တော်လှည့်တာအမရွှေတုံဘုရားဘုံမှာစီးနေတာပဲတစ်ခွက်နဲ့တစ်ခွက်တွေ့ကြည့်သူ့ဖွဲ့ရပါပါတယ်ငါဖွဲ့ရပါပါဆိုမာနအဖြစ်အောင်ပါကိုရတမနာလို့ဖြစ်အောင်အဆုံးနေတာပဲအကုသိုလ်တွေကနေတာမဟုတ်ဘူးပြီးတော့လေမလီကောင်းဆုံးလေးနဲ့လေရိုက်ကြတာတက်ပုံရိုက်ကြတာပြောစရာကြီးသူတို့မိသားစုကြီးစုကြီးတက်ပုံရိုက်တယ်အများကြီးပေါ့လေရှင်တော်လှည့်တာအဲ့ပုံအိမ်မှာချိတ်တာသူ့ဖေလက်ထဲတော့ကလှုပ်ထတဲ့အတိုင်းသူသားကြရင်ငါတို့ငငယ်တော့ဒီလိုလုပ်ပြီးငါတို့လည်းလုပ်ပေးမှာရိုးရဖြစ်သွားတာဗုဒ္ဓဝါဒတွေ traditionally ရရိုးရတိုင်းကိုယ်ဝယ်တာတော့ထမပါဘူးမှန်ကန်တဲ့သိဉာဏ်နဲ့ကိုယ်ဝယ်ရတယ်အဲ့ဆိုနောက်လာလဲဒီလိုပဲနောက်လာလဲဒီလိုပဲခေါင်းဆောင်နေတယ်ဘာလို့လုပ်တာမသိပါဘူးအဲ့မှာနားသားတဲ့ဒီလိုတွေးဖူးတဲ့ထက်မှာပေါ့နော်ဒီစင်နဲ့ထွက်တာတွေးဖူးတယ်မြင်းနဲ့ထွက်တာတွေးဖူးတယ်မြင်းနဲ့ထွက်တာကလေတရားလားဘရောမလူဘောပြန်လာတော့ဘူးသစ္စာလေးပါးကိုသိအောင်ကြိုးစားမယ်ဆိုစိတ်နဲ့ထွက်သွားတာစင်နဲ့ထွက်တာရှိတယ်ရှင်တို့တာတော့သူကမင်းညီမင်းသား6ယောက်ဖျားနောက်ကိုလိုက်မယ်ဆိုတဲ့ရည်ရွယ်ချက်ရှိတာမှန်ပေမဲ့သူတို့နောက်ကိုလူတွေအများကြီးလိုက်လာရင်ရှုံးမှာစိုးလို့တဲ့တော့ကစားထွက်တဲ့ပုံစံနဲ့စင်နဲ့ထွက်ပြီးတော့အဲ့ဒီစင်ပြန်လွတ်တာအခုဘာသဘောလဲမသိမြင်းနဲ့လှဲရတာနဲ့စင်နဲ့လှဲရတာနဲ့သူတင်မြင်းဖြစ်ခြင်းလို့လားစဉ်းစားလို့မရဘူးကုန်ကြငွေနဲ့တာမဟုတ်ဘူးစင်နှကောင်းကြီးဈေးကနဲ့မှမနေပဲနဲ့အဲ့ကြွားခြင်းတဲ့စိတ်မာနကလူရောက်ဝဲစေတယ်
အိုးကုံနေတာအော်သူများလူဒီလိုလုပ်တယ်ဆိုငါလူလည်းဒီလိုလုပ်မှလေဗမာနိုင်ငံဘယ်တော့အဲ့ကြွားတာပြီးမလဲမသိဘူးပြန်လို့လည်းမပြီးနိုင်ဘူးအဲ့ဒါဘာသာရေးမှာနော်ဘာသာရေးမှာနိုင်ငံရေးတို့စီးပွားရေးတို့မှာတော့မြတ်ပြန်နေလည်းမသိဘူးပြန်စရာမလိုတော့သွားပြန်တာအဲ့လိုမစောဘူးဒီအပယ်လာကြောင်ဒါနာဒေပြောရတာဒါသမေဇဒါနာခေါ်တယ်ပါဠိလိုပြောလိုက်အောင်သမေဇဒါနာကျဲလက်တဲ့ကပွဲကောင်းခေါ်မှာပေါ့ပွဲတကြီးရနေတယ်ဖျားသွားလျှောက်တယ်ပြီးတော့သိက္ကံကောင်းတာဗျာဘာဖြစ်လို့တော့လူတွေကိုပျော်အောင်ဖြော်ပြရတာမို့လို့ပြီးတော့ဆရာသင်ပြီးတယ်ဗျာကိုယ်တို့သိရတာတဲ့သိရင်နဲ့ပြရောက်ပါတယ်မဲသူကပဟာဒဟာဒဆိုရည်ရွယ်တာလေပါကပို့လို့ရည်ရအောင်လုပ်ပေးတာပေါ့နော်အဲ့ကြတော့သူကပြောတယ်ပဟာဒနတ်ပြည်ကိုရောက်နေတယ်ဗျာမင်းကဘယ်သူပြောတော့ဒီပြီးတော့ဆရာအဆက်ဆက်ကဒီလိုပြောခဲ့တာအဲ့ဒါဟုတ်မဟုတ်ရှင်ဗျာ confirm လုပ်ပေးပါပေါ့ဖျောက်လာပြောတယ်ဖျားမပြောဘူးရှင်ဗျာပြောပေးပါဦးဒီမှာသင်ဖို့တဲ့လူတွေသိပါတယ်ဗျာနတ်ပြည်6ထပ်မှာဘာသာနတ်ပြည်မရှိပါဘူးစတုမာရတာဝရတာယမတုတိနာနမရတေပရဏိမိတာဝတ္တဝတိ6ထပ်ပဲရှိတာယူအဲ့ဒါနဲ့ဖျားပြောလိုက်တယ်ဘာသာနတ်ပြည်တော့မရှိဘူးတဲ့ဘာသာ4ဆိုရှိတယ်ရှင်မြတ်ဒီကိုကြောက်ဖို့တဲ့မှာငရဲ8ထပ်ပဲကြောက်ဖို့တယ်အေးသိတာအဲ့လိုပဲသိတာ哦ကိုသိတော့တော့ငရဲ8ထပ်ဆိုတာကဒါအထက်ကြီးကိုပြောတာအဲ့ထက်မှလေဦးဇင်းတို့ဒီ6လွှာတို့9လွှာတို့ပြောသလိုပေါ့6လွှာဆိုတာတစ်ထပ်တည်းရှိတာမဟုတ်ဘူးလေအလွှာအနေနဲ့6လွှာအခန်းတွေအများကြီးစင်ကုန်နေတဲ့လူသိမှာပေါ့အလွှာတော့6လွှာပေါ့ဒါပေမဲ့အခန်းကဘယ်နှခန်းသူမပြောဘူးလေခန်းပါတစ်ထပ်မှာအခန်းပေါင်း200ရှိတယ်ကြက်တဲ့ခန်းပြောအဲ့မှာဘာသာငရေဝန်နေလိုက်တာဝန်နေလိုက်တာသူလေမင်းကပြောသားပဲငါဖြေထုတ်ရင်မင်းဝန်နေမှာရှင်များဖြေထုတ်ပြီးတော့ဝန်နေတာမဟုတ်ဘူးတဲ့ဆရာဆက်ဆက်ကအဲ့အမှားပြောတာကိုမှားမှန်မသိလို့ဝန်နေတာတဲ့အဆက်မှားတာကိုလုပ်ခဲ့တယ်ကိုယ်တိုင်မှားမှန်မသိလို့အမှန်နိုင်ငံမှာဘလောက်များမသိဘူးအဆက်မှားကိုယ်လည်းမှားသွားကြလေကံကိုမယုံကြဘူးဒီလူတွေကံကိုမယုံကြဘူးအမှားကိုဆက်မှတ်ခွင့်မရှိဘူးအမှားကိုတခါလေရက်တန်းရတာအခုထိဘဝနိုင်ငံမှာအဲ့ပွဲနဲ့တည်းပါနေတော့ပဲဦးဇင်းတို့လည်းပဲလက်ခံရမလားလက်မခံရတာအခုထိမဆုံးဖြတ်သေးဘူးကိုယ်နဲ့ယဉ်နေတဲ့တကားဆိုတော့လက်ခံဖို့တော်တော်ကိုစဉ်းစားအောင်လှည့်ချင်တာလေးရှင်းတော့အပြစ်မသွားလက်အကြောင်းနဲ့မလာမလဲပြောရမှာဒါပေမဲ့ဦးဇင်းတို့ကတတ္တတရားပေါ့နော်တော်တော်ခက်ပါတယ်လူတွေအသိဉာဏ်မရှိတဲ့ပုံကိုကြတော့တတ္တတရားကောင်းအောင်လဲကိုအခုသူနဲ့ယဉ်ရတာမျိုးရတာပေါ့လုံးလိုက်ပေါ့ရတာပေါ့လုံးလိုက်ပေါ့လို့ပြောရင်တိုင်းလာမှာအဲ့ကြောင့်ဖြစ်နိုင်မဲ့ဆိုရင်ပေါ့နော်သင်ယူပြီးမှကျင့်သုံးတာအကောင်းဆုံးပဲမမှားဘူးပေါ့နော်အဲ့ကြောင့်သမေဇဒါနာကိုလာတဲ့ဘရောမှမလူနေသူသူဟာကန်ဆိုးရင်ငါပြစ်မယ်ဒီတဲ့ပိုကန်ဆိုရင်ကြီးကြမယ်ကြိုက်တော့ကိုရွေးပါနော်ပြီးတော့တော့မိမအလူမိမမလူနေဘာကြောင့်သိမှာပေါ့ကိလေသာပိုပွားလောက်တာပဲလေပြီးတော့လေးဟုတ်အဖောက်ရန်နွားလာအလူတချို့အိမ်မှာနွားရဲ့ကြီးတွေရှိတယ်ကိုယ်အိမ်မှာရှိတဲ့နွားနဲ့သားဖောက်ဖို့လေမလောက်ပါနဲ့နော်ဒါလေးကြော်မယ်ငါ့အောင်သွားမယ်ဒါဖြတ်ပြီနံပါတ်5ရာဂပွားရင်ပကြီးပန်းချီပကြီးစေရေအလှပကြီးကလူပေါ့ဗျာအခုခေတ်တော့ပကြီးကရှားသွားပြီလေမရှိပါဘူး
Pajika Shandabi, Balom Sefi, Coco double Diana. Is Sefi Alon, Saxi net sign. Luriango, Timothy, Silonia, Raka. Anna, Paranana. Anna, peace, Jilu, she had a po alo. Judge Chentina, I think that chain aside out of the Joma boy, Shimia, Dio, Coco Javi Tinali, through the Gida Agudo. To me, Agudo don't lowly. To the Gonzo take Kuran Agudon Pia, Net Dumian Agudon Pia Willy. They had done a bomb, Tin that Tinjila, but do Agudon Pia. Motabon Denjibo, Agudu Pitaveli. As Javi Tinja, the filmmaking Agudo way. Oh, Lubone Kanayara Mali. Yajinaida. Query, John Gila, Piara, the Bello, Waji. A shago Machilo, he or Dava Machilo to go on to Tarali. Yolemagongo. John Joma Yamali. Arabamarica came with a bureau. Massambo, Bora Waraga, he or Dabago. At that, Tambota, Mio. Arajano Nanganya, what do they? Mili, Bada now, Ugo Bogoria. Nanganja, Magona Jaron, John Gongo. Aja, Tana, Pissime, Omyogo, Jabi, Mademane, Jabile, Emamatavane. I will Agudo do a pay lama mode. In a match, Lene, as you Saboda. She made you to me. Oh, Singapore, no? Tata Briga that has a loan in my mail, no? We don't have it. Allow pay Mare Bob in it. Tata, a tea, car, that higher. Market Ma, they shout changes, sand on it. Kudolova. Oh, care, did I mean? One Ludia Lujan of Hama, a Jobu, we don't neighbor by Rita and Mohobu, going on neighbor your John Money, who care Yamono, Ludiane. Which you made it. Kudo Pilla. I don't know the deal. I mean, funny look. Translation, Dio, Lobby, Lome. Jobida. Tata Briga Dataya. So, other Sinaula Jaguma, no? Sinahu La Pira Peta Palaro. Lulebe, Lulimia Takepude. Inguli Mala Gilao, Takepude. Tavi me, Kilida Kenyan Sana Shibido, Chuzabudo, Lure, Poludana Mahode Woody, Taji John in it. Then they mean you John in it, no? Tawamala, little knowledge make a fool. Nene or Holomia, who were never women Bocolo Balolo. I know two higher. Lobby no Namiane, Mitanai, the two high one, no? Kudo Yaro, Lobby Mamene, Agudo Lobby, me Mazanaga Mendali, Urian and Namajida, Mammy, Eddie Uria Baja Pitatine. Two people that the Bogo Tabu Lara. Two people that the Bogo. No? I just two high yard. I just know the routine in my soul. Coco Sam a people, Biora, Coco Sam a people, Biora, no? Peter, oh, say do. I say, I do. I say, Lubane, Peter, shit, and she, and you do. You got to take down Bob, Ludio Chobo, someone's a beer, no? Daniel Malone, Peter, never go. Eboli, Manefa, never women's or not, the neighbor, that's your lover. Whenever neighbor more neighbors or not, that's in a Gizam shoe. But what the other numbers on that, you chore man. Yam Hanula, you tune out Gizam shoe. Peter, go. Jet, what,
Jetta weather do that Rambo. A machine jet, a machine weather go. Sabo, your account like Peter. Account like Peter, I'm lower. Doesn't your typing type on any bad. How we know? Peter, the same lane, yeah, Mugo, she say, that chain queen, Sadi, a blue. Yeah, that be loaded him up, no? Paradara, Chewe to Barade, the to Barade, where the to Barade. Be ye, a coup, let the lobo, no? Leonard to Barade. Cade, you know, how is only? How is a you are? The Rada, Lupini Jibo, oh, to the Radoma, no? I don't go. Sarama Barado Parabono. She Mogland Pogo Dama. May my alone labido. A minute pego. Doka big pudida be. Did I may Kuma? Mida, Tiffin, Campa line. Roda, demon de Gila. Roda the Baba, Dogan. I may, Tatalum the money. Tatalum the money. Where I would be Lobalem the money, Roda the money. She complained, was not a pitamo, maybe him, Millie Charlie Pitabem, in a pitabelli. Matiara or Jaradama, Pama P. T. Yandala, Ne Junidala, Miama. That's a shame. Yana doesn't know how that day. I thought I would have came at 8 in La Montana, Wobia. Loba Dota Moa Kena Pogodia. Loba Pizia, Dota Pizia, Moa Pizia, Palaba, Jojo, Yemina, Janja, Mamida. And we don't know hopefully. Me and Tanan some she debu, Janja Matanas on she debu. Me and Billy, Dola Pitabare, Javila Dola Pitabare. Tavi met Chiquimbe, Bilaba, thank you not, a Biba. Chiquimilla. But they had, but don't Madene, no one Madene, Dola Madene. We don't know Mademu, all them, or Jennifer. I'm built in Lula, Biora Bo. Father than a Kudo like a Biora Belly. She may die of your water, Benavia, Sarah, you don't build a high. Talia built him now. In a name of Titty high you. County in a bono, county in a bo, we know what I count on me. Count on the other, Pogo, Via. Ludan, Mana Pogo level, Sama, Mara Pogo level, Sama Ma. You're up, hey, that wasn't not lovely. So, you're no, passing a Yoramo, passing out of to get Sally. And then we'll go one mark a buoy, Sama Marvan. Pick a buoy, Sama Pibane. That's what she may kind of be. Kiss some you, Pip in Matagala. Same at it. You're a beautiful like. I'll roll your like. Be them at it. Come on, come on, be it, go on. But oh, Maconde lurid shop, Waterma, Aguduri, $2, but on my piece in it. Shona. Who am Macono Shona, who are going on it, Shona. I am Shomakan, I am Valoma, the la, a legend of the la. Oh, we not done be the la, a legend of me. The Lazura, a legend of Durano, the Lazura. A lay, a chin. You know, you visit him at the Lazura, Lava, Shiba, I don't know a minute. Every Mammy came a legend so that's similarly Naleame. Peluliti Male Macon Dago, Shauna on the Giame. Count Dago, Sauna, Legiame. At a legend. Hobby, that's why you know Buama, no? Macona, she gone Shileme. Tabi me Shauna on Juzabe. Shauna Juzakanano. That is a lot of Shama. The Galomia Mashauna Boost so ye. Julon Bibese. Now tell a pigo, a dream is it. Shimia ye lobima or dreamer bo pia, ara mave. Lobi dreamer body, I would tap it up, Padinani, not cap it up. So by all the pig, now tell a day my tap it, Pitembo.
ဖြစ်နိုင်မဲ့ဆိုရင်တော့မကောင်းတာကိုလောက်ကိုမလောက်ပါနဲ့ဘာဖြစ်လို့မကောင်းတာလောက်ထားတဲ့အားလုံးဒီအာရုံထဲမှာပြန်ပေါ်ပါတယ်မယုံရင်ပြားထိုင်ကြည့်ပါဘလောက်ပဲမေ့နေတဲ့အရာအလုံးပြန်ပေါ်လေးရှိပါတယ်တတိအားကောင်းလာတဲ့အခါမှာတမာရီကရလာပြီဆိုရင်အာရုံကတန်းစီပြီးတော့ပေါ်လာတယ်ဒါကြောင့်ဖြစ်နိုင်မဲ့ဆိုရင်မကောင်းတာလောက်ကိုမလောက်ပါနဲ့ဟုတ်ပြီနော်အကြည့်အောင်တေးလိုက်ဒီလာမှာ2မျိုးရှိမယ်ရှောင်းဒီလာပြင်ဆောင်းဒီလာရှောင်းဒီလာမကောင်းတာကိုရှောင်းတဲ့အလေးအကျင့်ဆောင်းဒီလာကောင်းတာကိုလုပ်တဲ့အလေးအကျင့်လူတွေအတွေ့အထဲမှာမကောင်းတာလုပ်နေပြည့်စုံပြီထင်တာမရဘူးမကောင်းတာမလုပ်ပါဘူးဆိုပြီးတော့ဂရင်ပေါ်မှာတနေ့ကုန်အိတ်နေခမင်းစားရကန်တော့မရဘူးကောင်းတာလည်းလုပ်နေရတယ်မကောင်းတာလည်းရှောင်ရမယ်ကောင်းတာလည်းဆောင်းရမယ်ဟုတ်ပြီနော်အဲ့ဒါသီလ2မျိုးရှိမယ်ရှောင်သီလနဲ့ဆောင်းသီလပထမဆုံးဆိုပြောမှာကရှောင်သီလပြောမယ်ရှောင်ဥစ္စာဗုဒ္ဓဝါဒမှာရှောင်ရံကို9 8ပြီးတော့10နှစ်ခွန်ပြောထားတယ်ကိုနဲ့ဆိုင်တော်ရင်ကြည့်ပါ10မဆိုင်ဘူးနှစ်ခွန်မဆိုင်ဘူး9ဆိုင်တယ်8ဆိုင်တယ်9ဝင်ကြည့်မယ်ပါဏာတိပါဏအာရိဒနာနာကာမေသမစ္ဆရာမုဒဝါဒသုရမေရ9ချက်ရှိတယ်ဒါဆောင်းမမုံတော့ရှောင်းရမှာသတ္တဖြတ်တာမလုပ်ပါနဲ့ဟိုရာဝဒလက်ဆရာလိညာနာမလုပ်ပါနဲ့သူများသားများကိုပြစ်မှားတာမှားရတာမလုပ်ပါနဲ့လိန်နာညာတာမလုပ်ပါနဲ့ပြီးတော့မူရစတဲ့အရာကိုသုံးဆွဲတာမလုပ်ပါနဲ့ဘာဖြစ်လို့မလုပ်ခိုင်းတာလဲဆိုတော့ဒီ5ပါးဒီ5ပါးကကျူးလုံးနေဆိုရင်အပယ်ကြာကြောင်းဘာဖြစ်လို့အပယ်ကြာကြောင်းဖြစ်တာလဲအဲ့ဒါအလုံးအကုသိုလ်ကြီးပဲပါဏာတိပါဒကဒေါသအာရိဏနာကလောဘသုရမေယကမောဟဒေါသက2လောဘက8မောဟက2အလုံးစုပေါင်းအကုသိုလ်စိတ်12ပါးရှိတယ်အကုသိုလ်ဖြစ်စေမဲ့အကြောင်းကိုမလုပ်ပါနဲ့နော်အဲ့ဒါကြောင့်အပယ်အကြောင်းကိုရှောင်ခိုင်းတာ5ပါးလိလားဆိုတာလူတွေအတွေ့အကြုံမှာဗုဒ္ဓဘာသာဖြစ်လို့ရှောင်တယ်ထင်တာမဟုတ်ဘူးဗျလူဖြစ်ပြီးအသိရှိနေလို့ရှောင်ခိုင်းတာဒုက္ခမြောက်ခြင်းမလားအဲ့ဆိုမကောင်းတာကိုရှောင်လေမကောင်းတာကိုရှောင်တာကိုကဒုက္ခမြောက်ခြင်းအကြောင်းရှင်းလေးကောင်းတာဆောင်တာကြတော့ဒုက္ခဖြစ်ခြင်းအကြောင်းဘာမကောင်းတာကိုရှောင်ခိုင်းတာခက်တာဥစဉ်တော့ဗမာတွေကအဲ့မကောင်းတာရှောင်တာလေးနဲ့တင်ပဲကျင်နေနေရောမမြသေးဘူးကောင်းတာဆောင်ဖို့လိုသေးတယ်5ပါပြီးတော့10ပါ10ပါကလည်းမြင်လာတယ်ကာမေတုမိစ္ဆာစာရနေရာမှာအပြမစရိယဖြစ်လာမယ်အဲ့အပြမစရိယကိုထောက်ပံ့တယ်ဝိကာလဘောဇနာပါလာမယ်နေသကေတပါလာမယ်မာလာကန္တပါလာမယ်အိမ်ပြည့်ရင်လူကမိုက်တတ်တယ်ဒီတိုင်းပဲအပျော်ပလိုက်နေလေလူကမိုက်တတ်တယ်ဒါနေသကေတပဲပြီးတော့မာလာကန္တကိုကြိုက်တဲ့အာယုန်နဲ့တွေ့နေမိုက်တတ်တယ်အဲ့လိုမိုက်မှားမှာဆိုလို့ရှမသီလာမှာ4ခုပြောင်းတိုးတာက3ခုပေါ့နော်တစ်ခုကပြောင်းတယ်အဲ့မှာရှာရှာပေါ်ကဥစ္စာတဲ့နဲ့မာတဲ့နဲ့တစ်ခုထည့်လိုက်တယ်နေသကေတနဲ့မာလာကန္တကိုပေါင်းလိုက်တယ်ဥစ္စာတဲ့နဲ့ကိုထပ်ပေါင်းတယ်ဟုတ်ပြီနော်ဟုတ်လိုက်5ပါးသီလ10ပါးသီလကိုဆောင်းမှာမဟုတ်နော်ရှောင်းရမှာအဲကြောင့်ဝေရမဏိသိက္ခာပဒဝေရမဏိဝေရမဏိဝေရမဏိဆိုရှောင်းကျင်တော့ပြောတာရှောင်းကျင်ပါဤသိက္ခာပဒဆိုတာရှောင်းကျင်ကြောင့်ဖြစ်တော့သိက္ခာပုဒ်တော်ကိုသမာဓိအမိစောင့်တည်ပါ၏ဝေရမဏိရဲ့အဓိပ္ပာယ်ကရှောင်းကျင်တာနော်အဲကြောင့်5ပါးသီလကိုလုံအောင်ထိန်းခိုင်းတာတခြားမဟုတ်ဘူးအပယ်ကြမှာဆိုလို့သောက်ဆွရှင်ပြာဒီလိုတော့5ပါးသီလမလုံဘူးဒီအပယ်ကြတော့မှလားမေးစရာပဲသူက5ပါးသီလလုံမှအပယ်တော့မပြောတာဟုတ်
ပါးတိလမလုံရင်အပယ်ကြမယ်လို့ပြောတာလေအာစေနကံမဖြစ်စီရဒီ၅ပါးထဲမှာဆိုပါစို့ချင်းကိုရိုက်မိမယ်ဖတ်ရိုက်မိမယ်ခဏခဏအာရရဒီဘက်တန်ခေါ်မလားမသိဘူးဖြစ်တမင်လက်တတာမျိုးမဖြစ်စေနဲ့ရလို့ရိုက်တာမျိုးဖြစ်စေဖြစ်ပြီးမေးနိုင်ရမယ်အဲ့ဘက်တန်နဲ့လဲရတာကျတော့ဖြစ်ပြီးမေးဖို့နေနေတာပြောတော့ပြောနေတဲ့ဖြစ်ဟာ3ကောင်3ကောင်သိပြီဖြစ်4ကောင်သိပြီအခုဆိုတိုးတာလေအဲ့ကြောင့်အာဆင်နယ်ကမဖြစ်စေရဘူးဘေးသီလကိုကြိုးရင်ဆက်ရမယ်ကြားရင်စရမယ်ပြောင်းရင်ရှားမယ်ပေါက်ရင်ဖားမယ်ကြိုက်တဲ့သီလကြိုးပါစေတုံးခဲ့ဘာဖြစ်လို့မသိခင်ကလည်းကြိုးနေတာပဲလေအခုသိမှကြိုးတော့ဘာဖြစ်လို့နောက်တာရမှာလဲဒီမဆိုင်နဲ့ဘာမှမသိခင်ကကိုကလုတ်ခဲ့တဲ့အချိန်တော့ဘာမှမဖြစ်ပဲနဲ့အခုသိတဲ့ချိန်မှာဖြစ်တာမဟုတ်သေးဘူးမှားမစေအဲ့ဒီမှားကိုပြင်နိုင်ရမယ်ဆက်မမှားစေနဲ့အာဆင်နယ်ကမဖြစ်စေနဲ့ဆိုတာဆက်မမှားနဲ့ပြောတာဆက်မမှားနဲ့အခုဆိုဆက်မှားလို့တော့အာဆင်နယ်ကပြစ်သွားရင်ပြင်ထားသွားမှာနော်ကျူးလွန်ယုံနဲ့အပယ်ကြတာမဟုတ်ဘူးစွဲနေလို့အပယ်ကြတာအဲကြောင့်ပါဏာတိပါဒကျူးလွန်တာဖြစ်ပါစေကိစ္စမရှိဘူးအာလိနာနာကိစ္စမရှိကောင်းပြီးဆိုတာကိစ္စမရှိဘူးကာမေတုမိဆဆရာကျူးလွန်တဲ့အနာရမေတူတယောက်ရှိတယ်နာတပေနာရမေရဲ့တူအဲ့ဒီလိုကလည်းချင်ချင်ဖန်ဖန်ကလေးမေမှာကြိုက်တာတဲ့သူဖြည့်တိုင်းဘုဘပဲကြည့်မလဲဗျမိတာပေါ့မိတိုင်းတော့ဖန်တော့စစ်တယ်ဘယ်သူလဲနာရမေတူဖြစ်ဟာတခါရမျက်နှာပူတယ်ပြီးတော့ကိုသလာမင်းရလည်းမျက်နှာပူတယ်အောက်ဆုံးသူမဖြစ်သွားတယ်သောတာပန်ဖြစ်သွားတာကာမေတုမိစ္ဆာစာကျူးလွန်လို့သောတာပန်ဖြစ်တာမဟုတ်ဘူးမကျူးလွန်ဘဲနဲ့ကိုယ်သူကိုကောင်းအောင်ကြိုးစားလို့အဲ့ကြောင့်ဘဝမှာဆက်မှားတာမှမဖြစ်စေနဲ့လူတွေကမိုက်တွင်နဲ့တယ်ခေါ်တာတော့မိုက်ဂျူရဲဆန္ဒပေါ့နော်မှားတာကိုဆက်မမှားရင်ဘယ်တော့မှပဲမကြောက်တန်တရာမှာမမှားဖို့တဲ့ပုံကမရှိဘူးဘုရားလောင်းကြည့်ဝိဘတ်တော်12ပါးအဲ့အာရပါလာတာမဟုတ်မှားလို့ပါလာတာဖျားတောင်မှမှားသေးတာပဲငါလည်းမှားမအဲ့လိုတော့မလို့နဲ့ဖျားလည်းပဲမှားခဲ့ဘူးတယ်ဒါပေမဲ့အဲ့အမှားကိုပြန်ကုစားနိုင်လို့ဖျားဖြစ်တာဆက်မှားလို့ဖျားဖြစ်တာမဟုတ်ဘူးကုစားလို့ဖျားဖြစ်တာအဲ့ကြောင့်အမှားမဆက်မိစေနဲ့အမှန်ဆက်ဖို့လိုတယ်ဒါပေမဲ့အသိဉာဏ်မရှိတာလားအယုံကြည်ကင်းမဲ့တာလားပြောတတ်ဘူးမှားပြင်စမှားတတ်တယ်ဗျကန်ဆိုးတာပဲအဲ့ဒီအမှားကိုဆက်လုပ်တဲ့ပုဂ္ဂိုလ်ကကိုမဖြစ်ဖို့ရည်ကြည်တယ်တန်တရာခိသွားတာကိုပဲသွားတာနော်အမေမသွားဘူးအဖေမသွားဘူးသူနဲ့သူသွားတာကိုနဲ့ကိုသွားတာအဲကြောင့်မို့ငါးပါးဒီလက်ထက်က1 2 3 4 5ကြိုက်တာကိုကျူးလုံးနော်သူရမိထဲမှာတန်တိမရှိတယ်မူတော်ဝါဒတော့လူတိုင်းကမ္မီသမသဒရာခုနကဒီနာရမေတူမြေဥစ္စာမတရားယူတာပုဂ္ဂိုလ်အများကြီးပဲအနာတိပါဒတော့ရှင်ဝိလိမာလာကြည့်လိုက်မတရားတော့လည်းလို့ဖို့တဲ့လူကြီးပဲမတရားကိုဆက်မလုပ်ပဲနဲ့တရားကိုဆက်မှတ်ရင်တရားရနိုင်တယ်ဆိုတော့မမေ့နဲ့ဒါကြောင့်မို့အလေးချင်းဆိုတဲ့အတိုင်းမကောင်းတာကိုမလုပ်တဲ့အလေးချင်းမရှိစေနဲ့ဟုတ်ပြီနော်အဲ့ဒါဆိုအပယ်လွတ်မှာအပယ်လွတ်ခြင်းအကြောင်းပဲအပယ်လွတ်ခြင်းတယ်ဆိုပြီးတော့ဘာမှမလုပ်ဘဲနဲ့မရဘူးဒါနကအပယ်လွတ်ကိုလွတ်မယ်အာမမခံဘူးဒါနကဘဝရရင်ချမ်းကိုချမ်းသာစေမယ်လိုတာကိုရစေမယ်လို့ပြောတာပဲဘဝနဲ့ရစေမယ်လို့ပြောတာမဟုတ်ဘူးဘဝပြောင်းပေးတာအလေးချင်းအဲမကောင်းတာကိုရှောင်တဲ့အလေးချင်းဟာကောင်းတဲ့ဘဝရစေခြင်းအကြောင်းနောက်တစ်ကြံသေးတယ်ဒီနေ့မေးပါမလားမမေးဘူးဟုတ်ပြီနော်အဲဆိုကျွန်တော်ရှောင်တဲ့အခါမှာပါဏာတိပါဒရှောင်ရင်မေတ္တာရှိထားပါသရဝတိုင်းကအသက်ရှင်ခြင်း
ဘယ်သူမှမသိခြင်းဘူးကိုယ်တိုင်နဲ့ပါမှာပေါ့ဦးဇင်းနဲ့ပါတယ်သိခြင်းဘူးဒီလိုနှာစေးပြီး6ဆုပ်ပြီးဆိုကိုဗစ်လိုပဲတင်ရတာလေဦးဇင်းတို့အခုဆို6လက်ရှိပြီဖြစ်နေတာကိုဗစ်ဆိုလက်နေရောပေါ့ရှောင်းတာပဲမရှောင်းလို့မရဘူးအဲ့လိုသိမှကြောက်လို့ဒါကြောင့်ပါဏာတိပါဒမေတ္တာရှိထားရတယ်ပြီးတော့ကိုချင်းစာတရားပါတယ်မေတ္တာရဲ့ကိုချင်းစာတရားရဲ့ကိုချင်းစာတရားစကလုံးလိုပြောရင်ကရုဏာမေတ္တာကရုဏာမုဒိတာမရှိဘဲနဲ့ဘယ်လိုနည်းနဲ့မှကံ၅ပါးမလုံးဘူးပါဏာတိပါဒကြည့်လားဘာဖြစ်လို့ယူရလဲဘာဖြစ်လို့တတ်တာလဲဖြစ်တဲ့မေတ္တာတရားခေါင်းပါတာကိုချင်းစာတရားမရှိတာလေသူတို့မို့လို့လိုရတာသူတို့သားသမီးဆိုရင်ခေါ်သူတို့ဆိုရင်ခေါ်စဉ်းစားလို့ကိုမရဘူးမေတ္တာတရားသာရှိရင်ဘေးကင်းခြင်းစေချင်တာလေကရုဏာရှိရင်ကိုချင်းစာတာလေအဲကြောင့်ပါဏာတိပါဒမလုပ်တာဒီမေတ္တာကရုဏာပဲပြီးတော့အဒိဏဒါနကရုဏာကိုချင်းစာတာလေမုဒိတာသူတို့ချမ်းသာတဲ့ပစ္စည်းတွေသူတို့ပျော်ပျော်ရွှင်နေစေချင်တာလေအဲကြောင့်မို့မေတ္တာကရုဏာမုဒိတာသာမရှိရင်တော့ဗျာကံ၅ပါးလွယ်လွယ်ကူကူပဲကျိုးပေါက်သွားပါလိမ့်မယ်အဲကြောင့်ဦးဇင်းတို့သင်ခဲ့ဖို့တဲ့ထက်မှာပေါ့နော်ဒေါသအိတ်တာမစ္စရာကိုကိုစာ၄ပါးသင်ပြခဲ့ဖို့တဲ့ဒေါသအိတ်တာမစ္စရာကိုစာ၄ပါးကိုသင်ပြခဲ့ဖို့တဲ့ဒေါသဖြစ်ခြင်းကြောင့်မှာဒေါသကိုအနန္တတာကပိတာအိတ်တာကိုအနန္တတာကမုဒိတာမစ္စရာအနန္တတာကကရုဏာကိုကိုစာအနန္တတာကဥပ္ပခာသင်ပြခဲ့ဖို့ပါလေကံ၅ပါးလုံခြင်းနဲ့ဆိုရင်ဒေါသလျှော့ပါမေတ္တာကိုတိုးပါဒေါသလျှော့ပါသိမခံနိုင်ဘူးဆိုတဲ့စကားကိုသိမပြောပါနဲ့လူတိုင်းသိမခံတတ်ဘူးသိခံအောင်ကြိုးစားရတာသိမခံလို့သာကျူးလွန်နေမယ်ဆိုရင်ဘယ်တော့တန်ត្រာရမှာလဲအရိယာဖြစ်သွားတဲ့ပုဂ္ဂိုလ်ကြည့်လိုက်သိခံလို့အရိယာဖြစ်တာလူကောင်းဖြစ်လာတဲ့ဆိုတာလေသူများသိမခံနိုင်တာကိုကိုယ်သိခံလို့ဒါမဲ့လောကမှာလေသိမခံခြင်းတဲ့ပုဂ္ဂိုလ်တွေရုံမာတဲ့ပုဂ္ဂိုလ်ပေါ်တာဟောမေတ္တာခေါင်းပါလုံးတာလေပြီးတော့အိတ်သာကိုယ်ဆက်သာတာကိုမနာလို့တဲ့စိတ်ဘတ်တော်မှမဝင်နဲ့ဒါသီလပြည့်ခြင်းအကြောင်းတော့အဲ့ဒါရင်ဝမ်းသာတဲ့စိတ်ကိုဝေးမနာလို့တဲ့စိတ်ကိုဖြောက်ဘာများမနာလို့ဖြစ်နေရတာလဲပြောတခါလေမေးတာမဟုတ်ဘူးနော်လောက်တဲ့ပုဂ္ဂိုလ်ပြောတာဘာများမနာလို့ဖြစ်နေတာလဲစဉ်းစားလို့ကိုမရဘူးတတန်မကြဘူးနော်စက်တော်ထဲလို့ပေါ့မာရဏတတိတရားတာဝတိပြေကိုသွားကုံသွားရောင်းတာရောင်းလို့မကုံဘူးဟာဒုက္ခပဲမထူပါဘူးကွာငါဒီမှာတစ်နှစ်နေလိုက်အောင်မယ်နောက်နှစ်မှပဲရောင်းတော့မယ်ပေါ့အဲ့တော့ဘုရားတွေ့တော့ဘုရားပြောတယ်တဲ့ဘုရားပြောတော့တွေ့တဲ့ရှန္ဒနာမေးတာရှင်မြတ်ဘာရောက်ပြောတာလဲဟိုလူကလေနောက်နှစ်ထိနေဖို့စိတ်ကူးနေတယ်သူက9ရက်ကြာသေးတော့မှာသေမာကိုမသိလို့မှတ်နေရတာမသေးဘူးမထင်နဲ့သေမဲ့လူတွေကြီးပဲအဲ့မဲ့ကိုလည်းကြရင်တော့သနာပါကိုကမလုပ်လို့မရဘူးမဲသနာတဲ့စိတ်မွေးရတယ်ပိဋကထားတဲ့စိတ်ကိုမွေးရတယ်ကောင်းတာမွေးမှာကောင်းတာလာတာဓမ္မဟဝရကတိဓမ္မစာရီတရားရကိုချိန်မှာတရားရလာတာမတရားတာကျင့်မတရားတာလာမှာပဲငါမေကြတော့ရက်ဆက်တယ်သွားမလုံးနဲ့ငါမေရက်ဆက်ကလို့ငါမေလာရက်ဆက်တာအဲကြောင့်မို့လူမိုက်တွေနဲ့တွေ့တဲ့ကာလမှာလူကောင်းဖြစ်ဖို့လွယ်ပါဘူးပြီးတော့စာနာပါတယ်အဲကြောင့်ဘုရားရှင်းလေးရဲ့အတ္တိတသေဝနာလူကောင်းပဲရှာပေါင်းအမခက်တာမွေးရပါလူမကြတဲ့ရောက်နေပြောတာပေါ့နော်မစ္စရိယကိုရေးမစာလို့မစ္စရိယဖြစ်တာကိုရေးဆိုင်ကရုဏာတူကိုပဲလေချမ်းသာကျင်တာပဲလေတူကိုပဲတော့မရောက်ရှင်ဘူးအဲကိုရေးစာတရားအောင်မွေးပါဒါဘာသာနဲ့မဆိုင်ဘူးတရားနဲ့ဆိုင်တယ်ပြီးတော့ကိုစာလူတိုင်းမှားတတ်ပါတယ်မှားတာကိုမင်းနိုင်ရတယ်ဒါဥပ္ပခါပေါ့လေ့ကျင့်ပါတော်ခက်ခဲပါလေသိကြတာပေါ့ဗျလူပြအောင်လုပ်ပေးမယ်ကိစ္စတခုခက်မှာပေါ့အပယ်ကြဖို့ဘာမှလုပ်စရာမလိုဘူး
ဟုတ်တာလုံးနေုံနဲ့အပယ်ကကြပြီလားဟုတ်တာလောက်တာမလွယ်ပါဘူးလက်ခံပါတယ်ဒါကြောင့်ကံ၅ပါးလုံးခြင်းနေဆိုရင်တော့မေတ္တာမုဒိတာကရုဏာထားပါဥပ္ပခခဏထားလိုက်ဘသူကိုမှဒုက္ခမရောက်စေခြင်းပါနဲ့ဟုတ်ပြီနော်လူတိုင်းသူပိုင်ဆိုင်တဲ့အရာနဲ့ပျော်ရွှင်နိုင်ပါစေလူတိုင်းပေါ်မှာကိုယ်ကျင့်စာတရားထားနိုင်ပါစေငါးပါးသီလမြဲကိုမြဲတယ်ဘာဖြစ်လို့မြဲတာလဲကိုယ်တွေ့ကိုမတွေ့နဲ့တချို့တွေ့ငါးပါးသီလကိုယ်တွေ့ဘလောက်ပဲကိုကကောင်းနေမကောင်းတဲ့လူနဲ့တွတ်တွေ့ရင်မခံနိုင်ဘူးဆဲမိတာပဲလိမ်မိတာပဲလေအဲဒါကြောင့်ကောင်းတဲ့လူရှိဖို့အတွက်မေတ္တာမြတ်ထားပေးရတယ်မေတ္တာထားပြီးတော့ကောင်းလာတာပေါ့ရှင်ပြဒီတော့မေတ္တာထားတာပဲမကောင်းဘူးအခုမှထားတာလေအရင်ကတည်းကပေါ့နော်လူတိုင်းမေတ္တာထားခဲ့မယ်ဆိုရင်သူကိုပေါ့ဗျာမေတ္တာမထားခဲ့ဘူးခက်ပါတယ်လေတရားစကားပြောတာလေအားကြရင်ဆရာမပြေဘူးသိမခံနိုင်တဲ့ပုဂ္ဂိုလ်တရားသိခံမှပြောတာတော်တော်ခက်ပါတယ်မကျင့်တဲ့ပုဂ္ဂိုလ်တရားကိုကျင့်တဲ့ပေးပါပြောရတာလွယ်ပါဘူးဥစဉ်စာနာပါတယ်ဒါပေမဲ့တရားကိုတရားနဲ့ပြောရတာပေါ့နော်ဒါကြောင့်မို့ဒေါသလုံးဝအဖြစ်မခံပါနဲ့အိဒါမစ္စရာကိုစားလုံးဝအဖြစ်မခံပါနဲ့ဒါဒီအပယ်ကြားခြင်းအကြောင်းဆိုတော့ကံ၅ပါးပျက်စီးခြင်းအကြောင်းပါပဲကံ၅ပါးလုံးရင်အပယ်ကလွတ်ပြီလို့မှတ်လိုက်နေတိုင်းရေးပါကိုရေးပါဏာတိပါဒကျွလို့မင်းအာရိနာနာအာမေတုသသမုဒ္ဒဝရသုရမေယငါးပါးတွေကဘယ်ဟာကျွလို့မိတယ်ခါပေါ်မနေပါနဲ့မကောင်းတာကိုရှောင်တဲ့အလေးကျင့်တစ်ခုဟာကောင်းပါတယ်အဲဒါမို့အမြဲတမ်းရည်ရတယ်အော်ငါဒီနေ့ပါဏာတိပါဒလုံးပြီးသွားပြီနောင်တမရနဲ့ကုက္ကုစမဖြစ်နဲ့ယူလိုက်မနေ့ကစပြီးတော့ပါဏာတိပါဒမလုပ်ဖြစ်အောင်ဟာကြိုးစားမယ်ပါဏာတိပါဒဝေရမေတိခဗရသမတိယမိပေါ့ရှင်ပြားရင်မနေ့ကကျွလို့ဘယ်လိုလုပ်မလဲအဲ့လောက်ထိအတွေ့ကိုမတိမ်ပါနဲ့ဆိုပါစို့အခုနောင်တရမယ်တရားမှာ24နာရီရှိတယ်သူအဲ့ရဝင်တဲ့ချိန်ကလည်း7ဝင်အဲ့ရဝင်ခင်လေးမှာစင်ကြလိုက်တယ်အေးငါဒီနေ့ပါဏာတိပါဒကျွလို့မိသွားပြီမနေ့ကမကျွလို့အောင်ငါထိမ့်မယ်ကိုထိမ့်လိုက်တာလည်းပြင်းနေမကျွလို့ခင်ထိအချင်းမကျွလို့မသိဘူးကျွလို့ကြည့်လိုက်လူတယောက်တတ်ကြည့်မယ်ရှင်းနေအောင်တတ်ကြည့်မယ်နေလေနိုင်မှာဒီကြတော့ကုသိုလ်ဗလာများတယ်ပြန်ကြည့်ညာ10နာရီကလေးကမကျွလို့ခင်ချိန်ထိကုသိုလ်ဖြစ်တယ်လူတွေကကုသိုလ်ကပ်ပေါ်တွေးတာကျွလို့မှတူလို့မထူပါဘူးပါဆန်လို့လေကျွလို့တဲ့ချိန်ပဲလေစောင့်ထိတဲ့ချိန်စောင့်ထိတဲ့ချိန်ပဲလေဒါကြောင့်မို့အမြဲတမ်းလည်းမကောင်းနိုင်ဘူးအမြဲတမ်းမဆိုးနိုင်ဘူးဒါအနိစ္စသဘောကိုဗျသူတို့ကောင်းစစ်စစ်ဖြစ်ဖို့ဆိုရင်တော့ရဟန္တာဖြစ်မှကိုရမှာဗျလောဘဒေါသမောဟကင်းမှကိုရမှာလောဘဒေါသမောဟမကင်းတော့မရအဲ့ဒါဘုရားကအမှားခြင်းမှားတတ်တဲ့ကိလေသာကြောင့်သိရတယ်လောဘကြောင့်မှမသိပဲနဲ့ဒေါသကြောင့်မှမသိနဲ့မောဟကြောင့်မှမသိနဲ့ဘယ်လိုထိမ့်ပါလဲအဲ့ကြောင့်သင်ပါလို့ပြောတာလူတွေကမလုံးချဘူးစီးပွားရေးကိုပဲဘဝလို့ထင်တာအခုရက်ကသိတော့မယ်ဆိုအဲ့စီးပွားရေးဘာလို့လို့ရလဲအာနာလေးပဲဘဝလို့ထင်တာရက်ကဖြစ်ကြည့်ဘာမှကလို့မရဘူးကိုလုပ်ခဲ့တဲ့ဒုစရိုက်ကိုလုပ်ခဲ့တဲ့ဩညာကိရိယာကကိုဆွဲချမလားကဲတင်မလားဒါပဲရှိတယ်ဘယ်သူမှကတင်ရှင်မဟုတ်ဘူးနော်ကိုလုပ်တဲ့အလုပ်ကကိုကတင်တာဘယ်သူမှအပယ်ချမှာမဟုတ်ကိုလုပ်တဲ့အကုသိုလ်ကကိုအပယ်ချမှာဒါကြောင့်မို့ဒုစရိုက်မကျွလို့မို့တယ်ဆိုကံကားပါလုံးရတယ်အဲ့ဒါကမကောင်းတာကိုရှောင်တဲ့အလေးချင်းမနေ့ကကြောင်ဆိုတော့ကောင်းတာကိုဆောင်းတဲ့အလေးချင်းဒါသိရမယ်မသိလို့မရဘူးကောင်းတာဆောင်းတဲ့အလေးချင်းထဲမှာလူသားချင်းဆောင်းတာတွေတဘာဝရဆောင်းတာအများကြီးရှိသေးတယ်နော်အဲ့ဒါလေးကိုကျွန်တော်မနေ့ကကြံသင်ပေးမယ်ဒီနေ့ကကြတော့ကျွန်တော်ငါးပါးစီလာအဲ့လိုပြောကြမလို့တော့ဘူးလေတစ်သလုံးဆောက်တည်လာတာပဲအဲ့ကြောင့်ငါးပါးစီလာဘာကြောင့်ရှောင်းတာလဲမေတ္တာအာကောင်းအောင်မုဒိတာအာကောင်းအောင်ကရုဏာအာကောင်းအောင်ကြိုးစားနေတာအဲ့လိုတွေးပါအဲ့ဆိုရင်သူများကိုလည်းခွင့်လွန်တက်လာတယ်အကုသို့နဲလာလိမ့်မယ်နော်အဲ့ကြောင့်တရားချစ်ခင်သူတော်စင်များနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာဖြစ်လာတဲ့ဒေါသကိုထိန်းနိုင်အောင်ကြိုးစားပါဖြစ်လာတဲ့အိဒါကိုထိန်းနိုင်အောင်ကြိုးစားပါဖြစ်လာတဲ့မစ္စရကိုထိန်းနိုင်အောင်ကြိုးစားပါမှားခဲ့တဲ့အမှားကိုလည်းပဲမေ့နိုင်အောင်ကြိုးစားပါလူတိုင်းဒီမှတ်တတ်တာမှတ်ပေမဲ့အမှားဆက်သူမဖြစ်ပါစေနဲ့အမှားကိုသိမ့်ထားသူမဖြစ်ပါစေနဲ့
မှားသူတော့ဖြစ်ကောင်းဖြစ်လိမ့်မယ်ဆက်မှားသူမဖြစ်စေနဲ့မှားတော့ဖြစ်ကောင်းဖြစ်လိမ့်မယ်အမှားကိုသိမ့်ထားသူမဖြစ်ပါစေနဲ့အမှားတစ်ခုကဘဝကိုကောင်းစေတဲ့အကြောင်းမရှိပါဘူးเนาะအဲကြောင့်တရားချစ်ခင်သူတို့စီများအနေနဲ့အမှားကိုရပ်ပြီးတော့အမှန်ဆက်ပြီးသစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်သိမြောင်ကြည်ကြံကြကိုအားထုတ်နိုင်ကြပါစေအားထုတ်တဲ့တိုင်းလည်းပဲသစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်သိမြင်နိုင်ပြီးတော့ပြသရှိတဲ့တရားတော်ကောင်းများမျက်မှောက်ပြည့်တဲ့နိဗ္ဗာန်ကိုလျင်မြန်စွာမျက်မှောက်ပြုနိုင်သောတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံတေတတုဗုဒ္ဓသာသနာစီရံတေတတုဗုဒ္ဓသာသနာစီရံတေတတုသာဓုသာဓုသာဓုနန္ဒုတင်နာမြောင်းလို့ကိုကျမ်းမှာစိတ်ချမ်းသာကြပါစေ